เออจะมมาาดีอ่าเนี่ยนี่ด้านเล็บเยอะไปไหมเนาะมามิสิมยาชินจะมาดูดินิกาบุตรบาดาเนี่ยยินเจมูติงงานสาตินน้ำเชื่อไปเออดินิเออตินน้ำมาสาเกมาปุบบากิสาพิเตจิสุโรชินเนี่ยสวาพยาเยอันนันดากรุพิโตนโมตัตตาพยาชิโกนายาตาวันยูชาสุอันนันดาสัจจาวลามิตาโกโกเออปุโสปามิชินโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัตตะภะคะวะโตอะระหะโตสัมมาสัมพุทธัสสะนัยยะตาวินยุจาสุพะยาศีโตมะป่วนบ่อลิงดูโตอะมะสิกก้าวท้าเลอีกากุโตอากุโตนี่ทุทุบงบัวมะติยะอะมะลาอะปิตฤพะยาศีโตป่วนทุบ่อฤพ่อพ่อหนุนจะญัตติยาจองอีกากุโตอากุโตนี่ทุทุบงบัวติจายะมะลาเจสุเบเจสุโตยิงพะยาศีโกอุติมะเปะเจสุสัพโพအမြတ်ယေတနာသာသနာဤနိုင်ယာဝင်ထကိုစီစွန့်ကြိုးပမ်းကြပါလေတောင်မြို့မဟာကန္တာယံဆရာတော်ပါယေနန္ဒစကြဝဠာမေတ္တာပို့ပါအယရှင်မြေနာ၌ရှိကြကုန်သောအနန္တစကြဝဠာအနန္တတတ္တဝါတို့ဒီယံခတိန်ငင်ကြပါစေဒောတာခတိန်ငင်ကြပါစေစိရဲ့ခတိန်ငင်ကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအောယံ၌ရှိကြကုန်သောထဝင်းခြင်းအနန္တစကြဝဠာအပေဘုံသာအနန္တတတဝါတို့ဒီယံခတိန်ငင်ကြပါစေဒောတာခတိန်ငင်ကြပါစေစိရဲ့ခတိန်ငင်ကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအထာယ၌ရှိကြကုန်သောထဝင်းခြင်းအနန္တစကြဝဠာအနန္တမြတ်ဗြဟ္မာဟုဒီယံခတိန်ငင်ကြပါစေဒောတာခတိန်ငင်ကြပါစေစေယခတိန်ငင်ကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေယနေ့ကြွားရောက်လာကြကုန်သောဓမ္မမိတ်ဆွေပေါင်းတို့ဒီနေ့မည်ဤဒေတာဖြင့်ရှိကြကုန်သောမြင်အပ်မမြင်အပ်ပုဂ္ဂိုလ်ပေါင်းတို့သည်လည်းပေးရခတိငင်ကြပါစေဒောတာခတိငင်ကြပါစေစေရခတိငင်ကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေသာဓုသာဓုသာဓုမမိစင်များအားလုံးမင်္ဂလာပါရှင်မမိစင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့မင်္ဂလာချက်တည်းပေါင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမနှုတ်ခွန်းဆက်တာပါလေရှင်ညီမလည်းစိတ်ချမ်းသာပြည့်စုံပြီပါလေညီမလည်းမင်္ဂလာနဲ့တလုံးလို့ပါလေညီမလည်းဆင်းပါခုဆုပါတရားသူတရားနဲ့မြန်ဆုံးရရှိပါစေခြင်းမမေစီဗျာအားလုံးပေးတဲ့ဆုနဲ့ပြည့်ပါစေ။မမေစီနာအားလုံးနဲ့ထပ်တူရကြပါစေ။မမထုံမမူရေးတက်တာလားရှင်။တက်လာပါလေဆရာမ။ဟုတ်ကဲ့ပါ။တကယ်ကောပြီးတော့မှအကျော်ပြင်တာပေါ့ဆရာမကြီး။ဟုတ်ကဲ့။အဲ့ဒီဟာနဲ့ဟိုဒီနေ့ဟိုနည်းနည်းလေးပေါ့သလားလို့ရောရှိရတယ်။ဒါပေမဲ့လွတ်တော့မလွတ်သေးဘူးရှင်။ဟုတ်ကဲ့။အကောင့်သွားမှာပါမနော်။ပြည့်ပြည့်ပြည့်စစ်တောင်းပေးရအောင်။ဟုတ်ကဲ့ရှင်မ။တင်ခုတင်ပါလေဆရာမကြီးရှင်။ဟုတ်ကဲ့ရှင်။ကဲဒါဆိုရင်ကျမတို့သင်္นานအစမှာအဲကျမတို့ဒီကျေးဇူးတော်ရှင်မြတ်စွာဘုရားရဲ့เนาะမြတ်စွာဘုရားရဲ့ဘုရားသည်เนาะခြေချွတ်ရမယ့်ပုဂ္ဂိုလ်များကိုခြေချွတ်တာရှိတယ်။တကိုးနဲ့အားပြန်ပြီးတော့မှအဲခြေချွတ်တာရှိတယ်။ပညာနဲ့အားပြန်ပြီးတော့မှအဲခြေချွတ်တာရှိတယ်။အဲ့ဒီထဲမှာအဲကျမတို့အဲတရားတပုတ်ကလေးကိုပူဇော်ပေးမယ်เนาะ။ကျမတို့အခါတစ်ပါးမှာဘယ်ပြည်လဲဆိုဝေတာလီပြည်မှာနော်အယူဝါဒ900တက်တဲ့အဲပရဘိုက်တယောက်နဲ့ပရဘိုက်မတယောက်ရှိတယ်အယူဒီပရဘိုက်မကလည်းအယူဝါဒ900တက်တယ်ပရဘိုက်ကလည်းအယူဝါဒ900တက်တယ်သူတို့နှစ်ယောက်ကအယူဝါဒချင်းပြိုင်ကြတယ်အဲ့လိုပြိုင်တဲ့အခါမှာဘသူမှမနိုင်ဘူးနိုင်တဲ့အခါမှာဒီဝေတာလီမင်းတွေဟာသူတို့နှစ်ဦးကိုနော်အဲလက်ထပ်ထိန်းများပေးလိုက်လက်ထပ်ထိညာပေးလိုက်ပြီးတော့မှသူတို့ဟာသာသမီ5ဦးအဲဖြစ်ထွန်းနေအဲသမီး4ယောက်နဲ့သား1ယောက်
เนาะตะมีเลี้ยงเนี่ยตาเตียเออรอไอ้นี่มาอภิเบกก็เลยอยู่วาระ900ตัดเลยอเมเบกก็เลยอยู่วาระ900ตัดเลยสอดีตาตะมีนี่ฮะอยู่วาระ1000สีตัดจ้ะအဲ့လို1000စီတက်ကြပြီးတော့မှအဲသူတို့ကိုသူတို့ရဲ့မိဘနှစ်ပါးကသမီးလေးယောက်ကိုဘာပြောလဲဆိုတော့ဒီဇဘူဒီပါကျွန်းတစ်ခုလုံးပါနော်ဒီဇဘူဒီပါကျွန်းတစ်ခုလုံးမှာအဲအယူဝါဒတွေရှောက်ပြီးတော့ပြိုင်နေတကယ်လို့ပြိုင်လို့အယူဝါဒရှုံးတယ်ဆိုရင်သမီးတို့ကရှုံးတယ်ဆိုလို့ရှိရင်အဲဒီလူပုဂ္ဂိုလ်ဖြစ်ရင်သူ့စီမှာအလုံအကျွေးပြူတဲ့နော်ယဟန်ပုဂ္ဂိုလ်ဖြစ်လို့ရှိရင်သူ့စီမှာယဟန်ပြုတယ်ဆိုပြီးတော့အဲ့ဒီသမီးလေးယောက်ကနော်ဇဘူဒီပါကျွန်းတစ်ခုလုံးမှာလိုက်ပြီးတော့ပြိုင်တာသူတို့ကြီးပဲနိုင်တယ်နော်ဒီသမီးလေးယောက်ကြီးပဲနိုင်တယ်နောက်ဆုံးနော်အရှင်သာရိပုတ္တရာမထေရမြတ်နဲ့တွေ့တော့မှာသူတို့ရှုံးတယ်လေးယောက်လုံးရှုံးတဲ့အခါမှာနော်သူတို့မိဘမှားကြတဲ့အတိုင်းသူတို့ကိုယ်တိုင်လည်းလိုလားစွာနဲ့ရဲ့ဒီယဟန်ပြုတရားအားထုတ်တာยะฮันดาริဖြစ်ကုန်ဟုတ်ပြီเนาะအဲ့တော့တဲ့အငယ်ဆုံးตาလေးဖြစ်တဲ့တစ္ဆကာကတော့ဘဲမှမတော်ဘဲနဲ့သူကဘာလုပ်လဲဆိုလစ်စဝီမင်းသားတွေကိုပညာသင်ပေးတာအဲ့လိုပညာသင်ပေးတော့အဲ့သူတနေ့လမ်းမှာယဟန်တပါးကိုတွေ့လို့ကိုတော်တို့ရဲ့ဂေါတမဖခင်ကတဲ့ဘလို့တရားတွေဟောလဲလို့မေးတယ်အဲ့လိုမေးတဲ့အခါမှာဒီယဟန်ကနေပြန်ပြီးတော့မင့်ကြတာကငါတို့ရဲ့เนาะဂေါတမမြတ်စွာဘုရားကတော့ယုတ်နံနှစ်ပါးဟာဘယ်သူမှမပိုင်ဘူးအစိုးမရဘူးအနတ္တပဲလို့ပြောလိုက်လျှောက်လိုက်တာပေါ့เนาะအဲ့တော့ဘယ်ဟုတ်ပါမလဲတဲ့ဂေါတမတော့အယူဆလွဲနေပြီတဲ့ငါနဲ့သာဆိုင်ပြောရင်ဒီဂေါတမတော့ခြားခြားလဲသွားမှာပဲဆိုပြီးတော့သူကแกသူ့ရဲ့တပည့်မင်းသားတွေကိုပေါ်လာကြလာကြငါဂေါတမနဲ့เนาะဝါဒသွားပြိုင်မယ်လို့ဆိုပြီးတော့ဘုရားစီကိုသွားတယ်အဲ့တော့ဘုရားစီကိုရောက်တဲ့အခါသစ္စကကမေးတယ်ဂေါတမဘုရားဘလို့တရားတွေဟောတယ်လေဆိုတော့ခုနကယဟန်ပြောတယ်လို့ပဲအဲအိုသစ္စကပေါ့နော်ယုံနယ်တရားတွေဟာမပိုင်ဘူးတဲ့အစိုးမရဘူးတဲ့အနတ္တပဲလို့ဟောတယ်သူကနေပြီးတော့မြတ်စွာဘုရားရှင်ကဟောလိုက်တယ်ဆိုရင်ဟင်းနဲ့မဟုတ်ဘူးတဲ့နော်ဒါဒါမဖြစ်နိုင်ဘူးလူတွေဟာတဲ့ကျမတို့ဓမ္မမိတ်ဆွေတို့ဒီလူပုဂ္ဂိုလ်တွေဟာဒီမြေကြီးမှာယက်တည်ပြီးတော့အလုလုရသလိုကိုပိုင်ဆိုင်နဲ့အတ္တပေါ်မှာဒီဒီအတ္တပေါ်မှာမှီပြီးတော့ကုသိုလ်လုပ်တာရှိတယ်အကုသိုလ်လုပ်တာတွေရှိတယ်ကောင်းမှုမကောင်းမှုတွေလုပ်ကြတော့အဲ့တော့ဒီပိုင်ဆိုင်နဲ့အတ္တလို့ပြောတဲ့ခန္ဓာသာမရှိဘူးဆိုရင်ဒီလိုလုပ်လို့ဘယ်ရမလဲလို့ပြောတယ်ပြန်ပြီးတော့အဲ့ဒါနဲ့ဒါဆိုရင်အဲတစ္ဆကပေါ့နော်သင်္ကသင်ရဲ့ခန္ဓာကိုခန္ဓာကိုယ်ကိုပိုင်နေအစိုးရတယ်လို့ပြောတယ်ဟုတ်တယ်တဲ့ကျုပ်ကဒီလိုပဲယူဆတယ်လို့ဆိုတော့ပြန်ပြောတာပေါ့နော်အဲ့လိုဒါဆိုရင်သင်ခန္ဓာကိုယ်ကိုပိုင်နေဆိုလို့ရှိရင်မအိုအောင်မနာအောင်မသိအောင်လုပ်လို့ရမလားပြန်မေးတာပြန်ပြီးတော့မြတ်စွာဘုရားမိန့်ကြားလိုက်တဲ့အခါမှာဒီတစ္ဆကဘာပြန်ဖြေရမှန်းကိုမသိတော့မဖြေပဲနဲ့ तू ကတိတ်တိတ်ကလေးပဲနေတော့ဘုရားရှင်ကထပ်ပြီးတော့မိန့်တယ်ထပ်မေးတယ်ဒီခန္ဓာကိုမအိုအောင်မနာအောင်မသိအောင်ဘယ်လိုလုပ်ရမလဲဘာမှတဲမပြောနိုင်ဘူးထပ်ပြီးတော့မိန့်ကြားတယ်သုံးချိန်သုံးခါမိန့်ကြားပြီးတော့မဖြေတဲ့အခါမှာတရားမင်းဟာဘလူးအသွင်ဟန်ဆောင်ပြီးတော့ဖြေမလားမဖြေဘူးလားမဖြေရင်ဒီတင်းပုတ်နဲ့ထုပြီးတော့ရိုက်ပလိုက်မယ်ဆိုတော့ကြောက်ပါပြီကြောက်ပါပြီဖြေပါမယ်ဟုတ်ပါတယ်ပေါ့နော်ဒီခန္ဓာကိုယ်ဟာအတ္တမဟုတ်ပါဘူးအနတ္တပါပဲလို့ပြန်ပြောတယ်အဲ့လိုဝန်ခံရတယ်တဲ့အဲ့တော့မှအဲ့လိုမျိုးဝန်ခံလိုက်တဲ့အခါမှာမင်းသားတွေတဲကနေဒုံမှုခါဆိုတဲ့မင်းသားကနော်ကနန်းလက်မလိုပဲလက်မတထောင်ထောင်နဲ့ဖျားရှင်ရှေ့ကိုသွားပြီးတော့နော်လက်မအာကိုနဲ့ဖျားကိုပြိုင်ဖို့အတွက်နော်ကျိုးစားလို့လက်မထောင်လိုက်တာအခုတော့လက်မကျိုးပြီးမှလားပေါ့အချိုးခံရတဲ့ကနန်းလိုပဲဖြစ်နေပြီဆိုတော့သူ့ကိုလှောင်ပြောင်တော့အဲတိတ်တိတ်နေဒုံမူခမင်းသားတဲ့ငါဖျားရှင်နဲ့เนาะစကားပြောနေတယ်ဝင်မရှုပ်ပါနဲ့လို့ဆိုတော့သူကငောက်လိုက်တယ်တဲ့ငောက်ပြီးတော့မှအဲသူကဖျားရှင်ကိုဘာလုပ်လဲမြတ်စွာဘုရားနဲ့တန်ခါတော်တွေအားလုံးကိုစွန့်စားပင့်တယ်ပင့်ပြီးတော့သူ့ရဲ့
ว่าปนอตเบดีกูเลยมันเนี่ยพันจายเนี่ยสวาพยานี่ตะกว่าตังการอดีกูซุนกัมเมปซุนกัมเมซุนตะอุซีอยู่แกจาโลสุบิรออยู่วาดาจิมาเปลี่ยนโลเมียได้คามาเนี่ยสวาพยาโกกวยซุนกัมเมหอบปินออะราดิบดุอาจารย์เลยสุรติสกะพระไปจาဟုတ်ပြီနော်မမေဆိုတော့ကြားဖို့ပါတယ်တစ္ဆကပရိုဖိုက်ဆိုတာဖယားရှင်ကိုနော်တုပြိုင်းပြီးတော့နေလာကြတဲ့အဲပုံကိုယ်လေးအဲ့ဒီပုံကိုယ်လေးထဲမှာမမေဆိုတော့ရဲ့စာအုပ်စာမျက်နှာဟာပေါ့စာမျက်နှာ23စာမျက်နှာ23မှာမမေဆွေများဖယားရှင်ကိုနှောက်ရှက်တိုက်ခိုက်ကြသူတွေမှာအားလုံးစုစုပေါင်းအဲ17မျိုးပေးထားတယ်အဲ့17မျိုးမှာအစရှိသူတို့ဖြစ်သည်လို့ပြောတဲ့အတွက်ကြောင့်နောက်ထပ်ရှိသေးတာပေါ့နော်အဲ့ဒီတည်းမှာနံပါတ်1ဗကဗျမမာမာနအာလဝကအင်ဂုလိမာလာရှင်ဒေဝရတ်သစ္စကပရပိုင်တိဋ္ဌိဆရာကြီးတွေတုံတရီပရပိုင်မှာအဲဇိန်သမာနဝိကာနန္ဒောပနန္ဒနဂါမိနာလာဂိရိစင်ယိုင်အဘိနောအဲ့တော့ဒီဓာတွေကိုကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားတည်နော်နံပါတ်1ဖြစ်တဲ့ဘကဗျမာကိုတကိုးတော်နဲ့ပြန်ပြီးတော့ပြတကိုးတော်နဲ့ပြမမေဆွေတို့ပူဇော်ပေးပြီးပြီနော်ပြီးရင်မာနကကရောပါရမီနော်ဖြည့်ချင်လာတဲ့လေးအသင်ချင်းနဲ့ကဘာတသိန်းပါရမီတွေဖြည့်လာတဲ့ဒီဟာပေါ့မြေကြီးမြေဆောင်တဲ့ကိုတိုင်တယ်ပြီးတော့မှနော်ဒီမာနတ်ကိုနော်တိုက်သွားပြီးတော့ဓာတ်တိုက်ခိုက်တာအောင်မြင်နေနံပါတ်3အာလဝကကြာတော့မနေ့ကဓမ္မမစ္စတို့ပူဇော်ပြီးပြီးဝင်လိုက်အောင်ထွက်လိုက်အောင်ဝင်လိုက်အောင်ထွက်လိုက်အောင်ဆိုပြီးတော့သူ့ကိုခိုင်းနေတာအဲအဲ့လိုခိုင်းနေတာကိုနော်တိခံခြင်းတိခံမှုပါရမီနဲ့ခန္တီပါရမီနဲ့เนาะဒီလိုမျိုးတိုက်ခိုက်တာကိုအောင်မြင်ခဲ့တယ်အရှင်ဒီဝဒတ်ကတော့ဓမ္မမိတ်ဆွေများနှောက်ရှက်တာပေါ့เนาะနံပါတ်6သစ္စကပရပိုက်ကြတော့ဗာလဲဆိုတော့ပညာပကြိုင်တာပေါ့ဝါဒဆိုတာပညာပိုင်တာအဲ့ဒီထဲမှာအဲဓမ္မမိတ်ဆွေတို့ကိုပူဇော်ပြီးတာနန္ဒောပနန္ဒာနဂါမင်းပူဇော်ပြီးပြီနဂါမင်းကိုကြတော့တကိုးတော်နဲ့ရှင်ပြိုင်တာဓမ္မမိတ်ဆွေများဟုတ်ပြီနော်ဒါလေးတွေကိုဓမ္မမိတ်ဆွေတို့ကိုအဲတင်တန်းမဆခင်တင်တန်းမဆခင်လေးမှာနော်ကျမတို့ရဲ့ဂျေဇုတော်ရှင်မြတ်စွာဘုရားအောင်တော်မူတာတွေကိုနော်ပူဇော်ပေးခြင်းဖြစ်ပါတယ်ဓမ္မမိတ်ဆွေများဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်အဲဓမ္မမိတ်ဆွေတို့ကိုပါဆက်ပြီးတော့ပူဇော်ရမလဲဆိုရင်အဲမမစ်ရှိုးစဖတ်ခဲ့တယ်မို့လားရှင်အိမ်နိုင်ရင်ကြည်ချင်းဖတ်ခဲ့လားဓမ္မမင်းရှင်ညာအတန်မကြားရဖတ်ခဲ့ပါပါတယ်ဟုတ်ပါတယ်အိမ်နိုင်ရင်ကြည်ချင်းရတယ်ဆာမျက်နှာတရားခွန်ဖွင့်ထားလိုက်လို့ရပါပြီတရားခွန်ကနေစပြီးတော့တရားရှိတရားကိုအထီးပေါ့နော်ဓမ္မမိတ်ဆွေများကိုအများကြီးမမေးပါဘူးအိမ်မှာယဉ်ကျေးခြင်းမှဆိုလို့ရှိရင်တဲ့ဓမ္မမိတ်ဆွေတို့တိပြီးသားနော်အဲတိပြီးသားဘာလို့ရမလဲဆိုရင်အဲပေါ့နော်ကျမကမေးမယ်ဓမ္မမိတ်ဆွေကနံပါတ်၄နဲ့အဲပူဇော်ရမယ်တစုံတရာကိုတစုံတရာကိုတယောက်ယောက်ကပေးလို့ရှိရင်လက်နှစ်ဖက်နဲ့ယူရမယ်တဲ့နံပါတ်1ပါဆရာမဟုတ်နံပါတ်1ဟုတ်ကဲ့နံပါတ်1ပါဟုတ်ပြီနော်အဲဒါဆိုတခုပဲမိမယ်ဒါတွေကပဲမိမိဒါတွေသမင်းစားတဲ့အခါမှာအဲဘယ်လိုလုပ်ရမလဲသမင်းလုံးမရောက်ခင်ပါဇက်ကိုအကျဲကြီးမဟာထားရဘူးပြက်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 မီအောင်မစားရဘူးဒါတွေသိအောင်မစားရတော့အင်းရောက်တဲ့လေအရှုခလေးကြီးအောင်မတောက်ရဘူးအဲဇုံးနဲ့သွားနဲ့မထီရဘူးတဲ့သွားနဲ့တရားရတယ်နော်ဟုတ်ပြီကဲဒါဆိုရင်ကျောင်းမရင်ကျေးချင်းကိုမေးပါမယ်ဓမ္မမိတ်ဆွေများเนาะအဲစာအုပ်ကိုဖွင့်ရင်တတွေးဆွပြီးတော့မဖွင့်ရဘူးတဲ့စာရွက်ဒေါင်းကပဲဖွင့်ရတယ်စာရွက်ဒေါင်းကလည်းမနစ်ပါမနစ်ကျောင်းကတော့ပြနေပြီမနစ်တဲ့ဟုတ်တယ်เนาะမနစ်ဟုတ်ပြီကဲလမ်းမရင်ကျေးချင်းလမ်းမရင်ကျေးချင်းတွေဒုတ်တွေကိုခိုင်ဆောင်သွားလို့ရှိဘူးခိုင်ဆောင်သွားလို့အချို့ပြီးမှလည်းအချို့ရှိရင်တော့လည်းအချို့ပြီးတော့လည်းဒါပဲတဲ့အမေတော့ဟုတ်ပြီအဲ့ဒါအရင်အရေးကြီးတယ်အရင်အရေးကြီးတယ်ဟိုကျမလေးအဲ့ဒါကိုတော့လေတအားပဲဟိုတိတိလောက်လက်စင်ကမ်းပေးပါမမစ်စင်ရအရင်အရေးကြီးတယ်ဒါပေမဲ့လူတော်တော်များများဒါကိုရင်ချင်းမှုမှန်မသိကြဘူး
โอ้ที่จีกูเลยโอ้อันนาวจีกูตะคาเลยใจท่าร่าโอ้ใจจานเนี่ยท่าร่าโอ้ช่วงเนี่ยอันนาวมาลู่เย่กันจะมาสับโยลูไม่ยากลู่เย่กันจะมาสับโยลูไม่ยากโอ้สับจะมาก้าโอ้จะมาเย่มีบาดเจ็บเยอะสักจ้าแล้วพอโน้จะมารู้มาหน้ามาวันก็เรามาเวกูนายกากระซ่าจ้าแล้วก็เลี้ยบว่ามาเอาไปเนาะกะเลบัวมากะซ่าล่ะบลูกะซ่าเลยสรุปดีตะเยบินเลเดมาโหรว่าสายั่วกะเลโข่าပြီးတော့ปิดตาตะนัดสรุปปิดตาเตียงเนเตียงเอ้อล่ะปิดပြီးတော့มาฮะไดงเนไดงเนสรุปดีตะเยบินโหปิดตาปิดฉินเนาะอโกเตียวกะเลตะเยบินโหอปิดดีๆดีสักคู่ข่าวกะเลโหอปิดนาวอโกเตียวกะเลดีอกวยกะเลกะนี่ပြီးတော့อุ่นนายะอกวยกะเลยะนี่ตูบะมาเลโหล6อจิกันจะมาบลาวจอกไต่ส่ายกันเลยสิเตเตญญะลงตัวทีญะลงกวยตัวเนี่ยธรรมเมษวยเมียกูโลไม่ย่าหรอกเนาะบดุมะไม่ยีหวยบุหอบพี่เนาะกะเลกะเลจีนซ่อจ่าราผิดเตด้วยจ้ะกันจะมาสุราเปียวโลไม่ย่าราหมดโลโหจมารุดีโลမျိုးทีโกดิโหทีอัจฉนปาเรอุทุทะภิทีข้าวเฉยปอนเนาะธรรมเมษวยทีข้าวเฉยအထူးတတိထားဖို့အတွက်ဓမ္မမိတ်ဆွေတို့ lesson ကမ်းပေးပါအဲဒါလေးနဲ့ပတ်သက်လို့เนาะဒီဟိုပေါ့ဟိုနမ်းမှာတွေ့ရဖင်ရှားတာတွေဘာတွေရတော့ဟိုထားလိုက်ပါတော့เนาะဒါကတော့လုတ်တဲ့သူလည်းအများကြီးလုတ်ပါတယ်ဟုတ်ပြီเนาะဓမ္မမိတ်ဆွေများပြီးရင်ကစားစင်ရင်ကြည်ချင်းမှာတဲ့ကစားတဲ့အခါမှာအငင်းခုမလုတ်ရဘူးတဲ့တစ်ဖက်ကဘာပြောချင်လဲသူ့စန္ဒကိုတဲ့နားထောင်ရမယ်တဲ့နံပါတ်ဘယ်လောက်လဲရှင်အလေးပါเฮาพี่เนาะอาจารย์ตะซะที่ใต้มีเลยโหเลยครับที่ใต้มีครับเนี่ยแต่เลิกตามไม่ออกเต็มเลิกตามไม่ออกอันนั้นมันเปล่าแลงาครับมันเปล่าครับครับโตนี้เลยสุญญตาจริงๆเนี่ยครับไปเปียวๆมีป่ะใส่ไม่ก้าวไปเนี่ยโหเปยตนาတော့ไม่ผิดตัวอูปอนเนาะเพราะฉะนั้นโหไอ้ชุโซเบยะมะเนี่ยเนาะตุตาเลยดีเลิกตามมาโหผิดตัวอ่ะสรุปอันนั้นน่ะส่อจ๋าส่อจ๋าล่ะเดี๋ยวจม้าเลยเปลี่ยนเปียวรู้ไปจ้าล่ะปอนเนาะจม้ารู้ก็อเงยสรุปดิเอ่อหอกไปเอ้อล่ะนี้ดิโหดีน้ํามาเย็นๆกะซ้าเซียนๆกะซ้าเซียนๆดาเลดิโหตะดิเลทาโพอะด้วยธรรมมิตรสรุปก็เอ่อเลสซินกั้นပြီးတော့ดีเย็นๆหมู่นี้ดิโหเปียวจ๋าบ่าเด้นอกมาတအော်ကဗျာလေးတွေကတော့ကလေးလေးတွေကိုဒါနားလဲလေတဲ့အတူကစားရင်ရံမဖြစ်နဲ့ချစ်ချစ်ခင်ခင်ကစားကြပါအဲဆိုတာဒါလေးတွေကဟိုကဗျာပါအကြောင်းအရာကလည်းနားလဲလွယ်တဲ့အတွက်ကြောင့်အဲကလေးတွေရှိရင်ကလေးဆိုတာကျမရဲ့သဘောဆိုတော့ကျမတို့ဒီရင်ကျေးလိမ်မှာတင်တန်းဆိုလို့ရှင်အဲလူကလေးလူငယ်ဟိုပေါ့လူအငယ်အလက်ပေါ့ငယ်လက်ကြီးအကုန်ကိုတင်တဲ့အတွက်ကြောင့်ကျမတို့ကိုးတန်းဆယ်တန်းဒီတင်ရအဲ့လိုကလေးတွေအထီးပေါ့နော်မမေဆိုရဲပဝင်းခြင်းမှာရှိခဲ့လို့ဆိုရင်ဒါလေးတွေကိုအဲဆုံးမစကားလေးပြောကြပေးပါလို့ဟုတ်ပြီနော်မမေဆွေများဒါဒီအားလုံးအချက်တွေဒီမှာအဲငြိမ်သက်သာနာတတိထားကောင်းကောင်းစားကွက်ဖိတ်စေနဲ့စမျက်နှာ130ဆိုကလေးငယ်ငယ်လေးထမင်းစားလို့ရှိရင်ဖိတ်အောင်မစားရဘူးဟိုနံပါတ်8အဲ့ဒါလေးတွေကိုနော်အဲဒီလိုမျိုးသမီးဟင်ပေလျက်တောက်ရေခွဲလက်နဲ့မကင်နဲ့ဟုတ်ပြီနော်ဒါလေးတွေဟာတီးတင့်တီးထိုက်တဲ့အချက်ကလေးတွေဖြစ်တဲ့အတွက်ကြောင့်ပြောရမယ်နော်ကြောင်းပစ္စည်းကိုမယူလို့မွေစိတ်လိုတဲ့ကြောက်ပါကွဲဆိုနံပါတ်25မှာဟုတ်ပြီနော်ဒါလေးတွေအဲပြုရမယ်နံပါတ်28မှာဧည့်သည်အာဂန္တုရောက်လာမှုစူရညံကမနေနဲ့ဧည့်သည်ရှိတဲ့ဆူဆူညံညံမလုပ်ရဘူးဒါယဉ်ကျေးမှုအဲဆိုပြီးတော့အဲဒါလေးတွေကိုပူဆော်ပေးရပြောပါပြောပြပေးရမှာနော်မမီးဆွေများပြီးရင်စာမျက်နှာ117နော်36 39 38ဆိုဖရာပထိုးဥညွတ်ကျိုး19အိတ်ကွယ်မမေးနဲ့မိခင်ဖခင်ဆရာရှင်နေစဉ်မမေးနဲ့19ကွယ်သူကပြုဖို့သူယေရှုအထူးမမေးနဲ့ပြန်ဆက်ကွယ်ဆိုဒါငယ်ငယ်လေးတွေကနော်ငယ်ငယ်လေးတွေဒါလေးတွေကိုသူတို့ကိုနှလုံးသားထဲမှာကိန်းနေအောင်ဓမ္မမိတ်ဆွေတို့လက်ဆင့်ကမ်းပေးပါဟုတ်ပြီနော်မမေရှင်ရအောက်မှာအဲဒါရကောဝါဒဆုံးမစာတဲ့ဒါရကောဝါဒလို့ပဲပြောတယ်ဒါရကဆိုတာဘာလဲဆိုရင်ကလေးဒါရကဆိုတာကလေးဒါရကအပေါင်းဩဝါဒဒါရကအပေါင်းဩဝါဒအဲဒါကိုကျွန်မ screen လေး share ပေးအောင်မယ်နော်ခဏလေးမမေရှင်ရတရားစတဲ့ဆိုရင်တရားနော်
ใช่ไหมดาร์กาอปองโอวาดาดาร์กาเยโอวาดาเยปองดาดาร์กาสุราสกัลลีพอปีน้อโอวาดาสุราตุนเตนสุมาแนนยงเจสุมาซาปอนอดีมาก็สุมาซาลูปีดาดาลีดิโอโอธรรมมิสุรุโอปิโอปิอาเบียเมอัจฉะเปลากองชีเลสวยสุสุบองเนาะสุสุบอง98ฉัตตองชีเยธรรมมิสุญญาเนาะ98ฉัตรนี้ก็ตะนี้ตะนี้ก็98สู่ตะยาเว้ท่ามาเนาะตะยาเว้ท่าเอาตะนี้ก็10คู่ลาเอาไปผัดคายอ๋อ10คู่ลาเอาไปกูอ่ะผัดพี่รอเปียวปะอ๋อไม่ผัดตัดผู้สู่กูอ่ะผัดพี่รอเปียวปะอ๋อธรรมมิสุญญาฐานนี้ดิที่กะเลตุงเนี่ยอะด้วยสงมาซาဖြစ်ပါတယ်ยตนา3บาทุ่ญัตถาวดตวอุหนิงกาเด้กะเลเมียကိုธรรมก็รอณสินกันเนี่ยดูสู่รอธรรมมิสุรโหบาปอเนาะทีนี้မျိုးจုံใจโหลเออเปลี่ยนပြီးတော့တင်ပေးဖို့အခွင့်အခါဖြစ်လာမယ်ဆိုရင်ကိုအရှိကဟိုဟာလေအဲဗုဒ္ဓအဲဟိုဟာပေါ့နော်ဟိုဘောဖယားကုံတရားကုံတန်ဃာတော့တန်ဃာကုံဆိုကလေးရင်းနဲ့နည်းနည်းလေးအလန်းဝေးတာပေါ့နော်အလန်းဝေးတာပေါ့သူတို့တိလောက်ယုံမယ်ဘယ်နှပါရှိလဲဒီကုံတွေကဒီလိုမျိုးတစ်ခုလောက်ပြောပြရင်သူတို့ကတိလေဒီလိုမျိုးဟာတွေကြတော့သူတို့များများတင်ပေးရเนาะဒါမျိုးတွေကကျမတို့အခုဒါဟိုဟိုအဆုံးတင်ရတဲ့တရားဖြစ်တဲ့အတွက်ကြောင့်ကျမတို့လူကြီးတွေအတွက်လည်းမှတ်သားွယ်ပြောပြဒါမျိုးလေးတွေများများတင်ပေးရမယ်တဲ့เนาะဒီမှာဆိုလို့ရှိရင်စာမျက်နှာ117နံပါတ်15ဆိုလို့ရှိရင်ဒီမှာနံပါတ်15ဆိုအင်းဖြူဝူဝေပါတော့ဟေအေးလေဟူ၍မထူးနဲ့တဲ့ဒီလိုမျိုးတွေပြန်ပြီးတော့မထူးရဘူးတဲ့เนาะဤသို့နှုတ်လန်လူကြီးတန်ပြန်၍မင်းကမအော်နဲ့တဲ့เนาะဒါလိုမျိုးအော်လို့မရဘူးတဲ့เนาะကျောင်းထဲဝင်လာပဆိုးဟာပြင်ကဝတ်ခွဲကောင်းကောင်းခွဲတဲ့ကျောင်းထဲဝင်တဲ့အချိန်မှာပဆိုးကိုလှည့်ပတ်ပြီးတော့မှဟိုပဆိုးကြီးတစ်ခါခါနဲ့ပြင်မနေရဘူးတဲ့ယောက်ျားလေးဆိုတရားစနစ်ကိုယောက်ျားလို့ရှိရင်ဒီမှာလမ်းမှာတန်ကားတွေ့တော့အခါတာအတာလက်အုပ်ချီလိုက်ကွဲတဲ့ဟုတ်ပြီနော်ဒါမျိုးလေးတွေမမေဆွေတို့ဟိုဟာပေါ့လက်ဆင့်ကမ်းပြီးတော့ပူဆော်ပေးပါလို့ဒါလေးတွေနဲ့ပတ်သက်လို့အချိန်ရရင်ကျွန်တော်တို့တခုချင်းထပ်ပြီးတော့ပူဆော်ပါမယ်အခုတော့ဒီတရားလေးတွေပြီးဒါရကောဝါဒပြီးရင်စာမျက်နှာဘလောက်ကိုရောက်သွားလဲဆိုရင်စာမျက်နှာ114မှာကြပြားလေးတွေရှိတယ်ဟုတ်ပြီနော်ကြပြားလေးတွေရှိတယ်အဲ့ဒီပြင်မလိုအပ်ချက်ဟာလူတိုင်းမှာရှိကာနေပါသည်သူ့လိုချက်သာကြည့်ရှုပါစိတ်မှာမကြည်ဖြစ်တတ်သည်သူ့လိုရာကိုတွားပြီးတော့ကြည့်နေကျွန်တော်တို့အတွက်လည်းပါတယ်နော်ဒါကျွန်တော်တို့ဓမ္မမိတ်ဆွေတို့အတွက်လည်းပါတယ်လိုအပ်ချက်လူတိုင်းမှာပြည့်စုံတယ်ဆိုတာတခုမှမရှိဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါကြောင့်ကျွန်မအမြဲတမ်းပြောတယ်ကြော်ပေါ့နော်ဟိုကျွန်မဒီလမ်းမှာစိုက်ကားနင်းနေသူပေါ့နော်ဆိုင်ကားဆရာကိုလည်းလေးစားမယ်ကျွန်တော်တို့ဆိုင်ကားမနှင်းတတ်ဘူးဟုတ်ပြီနော်သူနှင်းတတ်တယ်ဟုတ်ပြီနော်ကိုမတတ်တဲ့အရာကိုသူတတ်တယ်လူတိုင်းလူတိုင်းမှာအရင်ချင်းရှိတယ်ဓမ္မမိတ်ဆွေများအဲ့ဒီအရင်ချင်းပါပြဆိုလို့အရင်ချင်းမရှိတာလည်းဖြစ်တယ်ကိုမှရှိတဲ့အရင်ချင်းသူ့မှာမရှိတာကိုမရှိရကောင်းလို့အပြစ်မမြင်ရဘူးတဲ့ဓမ္မမိတ်ဆွေများဟုတ်ပြီနော်အဲ့တော့မကောင်းကွက်ခွင်မကောင်းကွက်ပြင်ကောင်းဖြစ်စွင်လူတွင်ရှိပါသည်ကောင်းမကောင်းဟာလူတိုင်းမှာရှင်ကားတွဲနေသည်မကောင်းမရှိအကောင်းရှိစိတ်ခုပြေသွားမည်မကောင်းမရှိအကောင်းရှိစိတ်ဖူပြေသွားမည်စနှလုံးသွင်းရမယ်ယောနိတော်မနတိကာရနဲ့နှလုံးသွင်းเนาะနှလုံးများများသွင်းလို့ရှိရင်တဲ့ဖြစ်ပါမယ်တဲ့เนาะအကောင်းလုံးဝမရှိကတနာရပါသည်ဟုတ်ပြီနော်ဒါကြောင့်မို့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ပြောတယ်အမြန်ငရေတရစ္ဆန်ပြိတ္တာအတုရကေပြိတ္တာတွေကိုမကြောက်ပါနဲ့အမှန်မှန်အင်မတန်တနာစရာကောင်းတာပါသူတို့ဒီသူတို့အတိတ်ဘဝအော်တော်တော်အကုသိုလ်တွေကြီးခဲ့ပါလားဟုတ်ပြီနော်ဒီလိုမျိုးကျွန်မတို့ကအဲသူတို့ကိုဒီလိုမျိုးကြောက်စရာအကြောင်းပေါ်လာရင်မေတ္တာပို့အညာဝေညာအညာပဲပေါ့နော်ဒ
จิลมิโอฮอบีดาโกดาลีริโกมาตีมาเปียนลูกาอุนเวปาวินโบคามีตีกาเปียนมาลูรากะจีวาลาบามีฮอตีบีสวยเปียนลูยาเร่ดังเจ้าธรรมมิชโรโกจมากะโอจอญาเร่เบจีวามาปนโอตีบีดาดีเจมาตีบีดาธรรมมิชโรอโกตอตอเมียเมียปาเร่ลูจมาตีบาเร่ดังเจ้าโมพะยาปาจุเสียรอพะยาอีอะแลเม่งจาทาบาเร่โลกมาเร่ลูเล่มะคันยาโออภิธรรมเตยามิอภิธรรมဆိုတာเนาะอภิธรรมဆိုတာသူများအကြောင်းတိဖို့မဟုတ်ကိုယ်အကြောင်းကိုတိဖို့ကိုယ်စိတ်ကိုတိဖို့ကိုယ်ကိုယ်ကိုပြင်ဖို့ဟုတ်ပြီเนาะဓမ္မမိတ်ဆွေများဒီလိုတရားတွေ ਨੇ ကျမတို့အဲနှလုံးသွင်းရမယ်တဲ့ဒါလေးတွေတအားကောင်းတယ်ဓမ္မမိတ်ဆွေများဟုတ်ပြီเนาะအဲဒါလေးကိုပူဇော်ကျန်သင့်စီကဗျာတဲ့သင်္ကာနောင်ခါတနေ့မှာသင်္ကာသွားပေမည်သင်စကားကလောကအားကျိုးများကြံသင့်သည်သင်လောက်ရကလောကအားကျိုးများကြံသင့်သည်သင်စိတ်ထားကလောကအားကျိုးများကြံသင့်သည်ဟုတ်ပြီနော်ဒါလေးတအားကောင်းတယ်သင်အတွေးကလောကအားကျိုးများကြံသင့်သည်သင်မျောမြင်ကလောကအားကျိုးများကြံသင့်သည်လောကကျိုးများစကားများမြန်များပြောသင့်သည်လောကကျိုးများလောက်ရများမြန်များလုပ်သင့်သည်လောကကျိုးများစိတ်ထားများမြန်များထားသင့်သည်လောကကျိုးများအတွေးများမြန်များတွေးသင့်သည်လောကကျိုးများမျောမြင်များမြန်များရှိသင့်သည်ဟုတ်ပြီနော်ကဲဒါလေးကိုကျမကမတန်တန်အေးရှင်မတန်တန်အေးမိုက်လေးဖွင့်ပေးပါဦးတောင်မြို့ဘာဂန္ဓာယုံဆရာတော်ဖရာရဲ့စီကံကျင့်ဝတ်ဆယ်ပါးလေးပူဇော်ပေးပါရှင်မမေဆိုတော့အရကြက်ထားပါဟုတ်ပြီနော်အရာချက်ထားပါပူဇော်ပေးပါရှင်နံပါတ်၄နဲ့တက်ပြီးတော့ပူဇော်ပေးနော်ဟုတ်ကဲ့ပါဆရာမဟုတ်ကဲ့တောင်မျိုးမဟာကန္နာယုံဆရာတော်ဘုရားဤစီကံကျင့်ဝင်၁၀ပါတိစိတ်ကောင်းရှိဖို့ကပထမ၂စီကံရှိဖို့ကဒုတိယ၃ကျမ်းမာဖို့ကတတိယ၄တန်ရှင်းဖို့ကစတုထ၅အစာအသောက်တက်ဖို့ကပြင်စမ6အဝိစားတက်ဖို့ကသတ္တမ9အနေထိုင်တက်ဖို့ကတတ္တမ10အသွာလာတက်ဖို့ကအဋ္ဌမ9စကားလိမ္မာဖို့ကနဝမ10စတက်ဖို့ကဒတ္တမဟဲ့ယေရှုတင်ပါတယ်ရှင်ဓမ္မမိတ်ဆွေတို့နံပါတ်10ပါလဲရှင်စတက်ဖို့ဒါကြောင့်မို့လူတော်လူကောင်းနဲ့မတူဘူးဓမ္မမိတ်ဆွေလူတော်ဆိုတာတတ်တာလူကောင်းဆိုတာကိုချင်းတရားကောင်းတာဟုတ်ပြီနော်အဲ့တော့တဲ့နံပါတ်1ပါလဲရှင်စိတ်ကောင်းစိတ်ကောင်းရှိဖို့ကပထမဆရာမဟုတ်ပြီနော်စိတ်ကောင်းရှိဖို့ကပထမဖြစ်တဲ့အတွက်ကြောင့်နော်ဒီအဓိကနံပါတ်1အချက်ဒီတကယ်ကိုမှန်တာတကယ်ကိုကောင်းတာပါနော်အဲဒါကြောင့်မို့ဟိုဘယ်လိုခေါ်မလဲသမမိတ်ဆွေတို့ဒီအချက်ကလေးသိပြီးသားလည်းဖြစ်မှာပါမသိရသေးရင်လည်းအရာကျရမယ်တစ်ကစိတ်ကောင်းနှစ်ကစီကံသုံးကကျမ်းမာနော်လေးကတန်ရှင်းပြေစားတောက်တက်ရမယ်ဝတ်တက်စားအဝတ်အစားဝတ်တက်ရမယ်ဓမ္မမိတ်ဆွေများအနေထိုင်တက်ရမယ်အသွာလာတက်မယ်မနေ့ကအင်္ဂဥညတောင်းပြီးတဲ့ဩဝါဒပါတိမောက်မှာအစားတောက်နဲ့တပတ်သက်ပြီးတော့တောင်းမှာပါလာနေတယ်နော်အစားတောက်ကိုချိချိန်ပြီးတော့စားရမယ်လို့ပြောတာဟုတ်ပြီနော်မမေရှင်မြတ်เนาะအဲဒီ hari ဒါနံပါတ်เนาะအဝတ်အစားဝတ်တက်ရမယ်အနေထိုင်တက်ရမယ်အသွာလာတက်မယ်စကားလိမ်မာတက်မယ်เนาะအဲနောက်ဆုံးမှာအဲစတက်ရမယ်တဲ့ဓမ္မမေရှင်မြတ်ဒီအချက်ကလေးတွေဆိုတော့ဒီယဉ်ကျေးမှုနဲ့ပတ်သက်လို့ဓမ္မမေရှင်တို့အဲသိကျင်တာရှိလို့ရှင်မေးလို့ရတာပေါ့เนาะဘာသာအဲဘာသာစာရိတ္တယဉ်ကျေးမှုအဲ့တော့ခေါင်းစဉ်ကြီးတွေခေါင်းစဉ်ကြီးတွေမှာကျမဒီဘုဒ္ဓဝင်နဲ့ပတ်သက်လို့ပြီးသွားပြီ။ဟုတ်ပြီနော်။ဒီရင်နောက်ထပ်ပါပြီးသွားပြီလဲပြောပါအောင်။ဆက်စစ်ဆက်စစ်နောက်ထပ်ပါဘာပေါ့ဟိုရင်ယတနာ3ပါးနဲ့ကံကံရဲ့အကျိုးပြီးသွားပြီနော်။ပြီးရင်ဘာသာဇာရိတာခြင်းချင်းမှုပြီးသွားပြီနော်။အပင်နော်မမေဆွေများအဲ့တော့ဇာနာလေးတွေကိုအဲဆက်ပြီးတော့ပူဇော်ပေးမယ်မမေဆွေများအဲဆက်ပြီးတော့ပူဇော်ဖို့အတွက်ဘယ်ကိုရောက်သွားပြီလဲဆိုရင်မင်းကအဲအတရားကိုဆက်ရမယ်ကျမတို့မင်းကဘာပူဇော်နေလဲမ
มิงลาตุบาสยามมิงลาตุบาสยามเนี่ยมิงลาตุบดีเออลงแก่เนี่ยปองเปล่าแท้กันนี่พี่เรามาก้อลาฮลาติเคราเลยชิลงแก่เนี่ย12เนี่ยกับบาเออ12เนี่ยแท้กันนี่พี่เรามาก้อลาฮลาฮลาติเคราหอบีดีมิงลาตุบผิดปอลาโบอะด้วยบดูก็ชอกทาแก่ล่ะเนี่ยนัตตาเนี่ยว่านัตตมะนัตตาเนี่ยตระนัตตาก็นี่พี่รอชอกทาแก่ฮะหอบีเนาะมัมมี่สวยเนี่ยเออไอ้หลุชอกทาได้อาคามาตื่นต่อยาอะยัดมาตุบาลงเลยณีเลยณีได้อาคามาพญาศีญาณีพี่รอมาเปลี่ยนเลยพี่รอเม่งจาพี่รอมิงคลาตุงสุบี้รออภิเษกไปไล่ตาบ่ตะโบว่ามิงคลาตุงเยอดิเปฮะมะก้าวนาโอเปมะก้าวนาโอเปไล่ยิงအကျိုးအဖြစ်ကောင်းတာဒီပဲဖြစ်မယ်လို့ပြောတာမင်္ဂလာတုံးစာဟုတ်ပြီနော်မမေးစင်များဒါဆိုလို့ရှိရင်မင်္ဂလာဆိုတာကောင်းမြတ်ခြင်းပေါ့ဒါကြောင့်မို့အိမ်နေအိမ်နေမှာမမေးစလို့ဟိုပေါ့နော်ဆိုတန်ဃာတော်တွေကိုပင့်ပြီးတော့အဲဆွန်အဲဆုံးကကြရဲအဲ့လိုကတဲ့အခါမှာဆရာတော်ရတယ်အဲတန်ဃာတော်တွေရတယ်ကျေးဇူးတင်တော့အဖြစ်ဘာတွေရွတ်ပေးကြလဲမင်္ဂလာတုတ်တွေပူဇော်ပေးကြရမလားဓမ္မမိတ်ဆွေများဟုတ်ပြီနော်အဲဒါလေးကိုအဲပူဇော်ရမနေ့ကအဲပေါင်းသင်းဆက်ဆံရေးမင်္ဂလာ၃ပါးဆိုပြီးတော့အတိဝနာစဘာလာနဲ့ပန္တိတာနိသသေဝနာပန္တိတာနိသသေဝနာပူဇာစပူဇာနေရနဲ့ဆိုပြီးသုံးမျိုးပြီးသွားတယ်မနေ့ကနေထိုင်ရေးမင်္ဂလာ၃ပါးနေထိုင်ရေးမင်္ဂလာ၃ပါးဆိုတာပฏิရူပဒေတာဝါသောစာဆိုတာပြီးသွားပြီဒီမှာမိတ်ဆွေများပฏิရူပဒေတာဝါသောစာတင့်တင့်ရောက်ပတ်သောအရမနေရမယ်တင့်တင့်ရောက်ပတ်သောအရဆိုတာဘေဒေတာတွေနဲ့ဟုတ်ပြီနော်ပရိသတ်၄ပါးရှိတာတို့ဟုတ်ပြီနော်ပြီးရင်အင်္ဂါ၉ပါးရှိတဲ့နေရာတို့ဒါတွေအဲ့လိုတီးခဲ့ရတယ်အဲပြီးလို့ရှိရင်အဲနံပါတ်2အချက်ဆိုရင်အဲဘာရှိရမလဲဘာပေါ့နော်ပုံညာကရိယာဝတ္ထု7ပါးနော်အတ္တတ္တတ္တ7ပါးပြုလုပ်လို့ရတဲ့နေရာတွေပေါ့နေရာတွေရှိရမယ်ဒါတွေကိုကျမတို့သင်တင်လျောက်ပတ်တော့အရက်နေခြင်းဆိုတာသင်ခဲ့ရပြီဒီနေ့ဘာပူဇော်ရမလဲဆိုရင်ပုပ်ပေစာကတ္တပုံညာတာဟုတ်ပြီဒါဆိုရင်ဆရာမကြီးရဲ့တံပတ္တိဆက်40ကိုတိတဲ့ဓမ္မမိတ်ဆွေရာနော်အဲဆမရဲ့ဆမကြီးတံပတ္တိဆက်စဉ်းစားစရာမလိုပါဘူးဒီမှာတင်ရှိပါတယ်ရှေ့ရှေ့ဘဝရှေ့ရှေ့ကာလကပြုခဲ့တဲ့ကောင်းမှုရှိရမယ်တဲ့နော်အတိတ်ဘဝကနော်ပါလာရမယ်ပေါ့အရှိဘဝကောင်းမှုဆိုတော့ကောင်းတာဆိုတော့ကုသိုလ်ပေါ့နော်အဲအတိတ်ဘဝကပြုခဲ့တဲ့အဲကုသိုလ်တွေပါလာရမယ်တဲ့ဟုတ်ပြီနော်ဓမ္မမိတ်ဆွေများအဲ့တော့တဲ့ရှေ့ရှေ့ဘဝကအတိတ်ဘဝကကောင်းမှုတွေเออปาลาบีဆိုရင်เนี่ยယခုမျက်မှောက်ဘဝမှာအယက်ဒေတာကောင်းမှလူဖြစ်တယ်ဟုတ်ပြီเนาะအယက်ဒေတာကောင်းမှလူဖြစ်တယ်ဆိုတာအခုလို့ဓမ္မမိတ်ဆွေတို့ဒီလိုမျိုးပေါ့အဲကိုကအကြောင်းတိုက်ဆိုင်လာပြီဓမ္မမိတ်ဆွေများဒီလိုသင်တန်းနေတက်ဖို့ဆိုတာအကြောင်းနဲ့အချိန်မတိုက်ဆိုင်ရင်လုံးဝတက်လို့မရအကြောင်းလည်းတိုက်ဆိုင်ခဲ့ရမယ်မျိုးစေ့လည်းပါခဲ့ရမယ်အချိန်လည်းကြာရမယ်ဓမ္မမိတ်ဆွေများโอ้ตื่นขึ้นไล่ตาตื่นขึ้นไล่ตางาเงงๆเลียเนี่ยตื่นขึ้นเนี่ยตื่นกูไม่ตื่นเว้ยไม่อยากตื่นอะห่าดิเฉยไม่จะตื่นหรอกหับดิเนาะตู้เฉยจะให้ตาลูกกูไม่อยากกูจ้าจม้าเปียวผู้บาเลยจม้าจ้องเสียมาบัวตรงอ่ะอิ้วมิ้วสวยกูดิだใบแม้ไม่อยากกูเอ้だใบแม้เฉยจะတော့แลตาเสียไม่รู้อ๋อตู้อลุโลเอ้ยောက်ลาจ้าเลยอโชจ้าတော့แลปารมีปาแก่โลโหดีตินนั้นมาดิกูอายไปอทุทะเพลุงเหงเลดิလူငယ်လေးတွေဟာသူတို့မှာမျိုးစေ့လေးရှိတဲ့အတွက်ကြောင့်အဲဒီကိုဗစ်ကာလမှာဟိုအလုပ်တွေအကုန်လုံးဟိုရပ်နားထားတဲ့အချိန်မှာကျမတို့သင်တန်းဖွင့်လိုက်တော့ကျေးဇူးတင်စွာနဲ့သူတို့တက်တယ်သူတို့မှာအခုလိုအချိန်နေရတော့လုပ်ငန်းတွေပြန်လဲလည်ပတ်နေတဲ့အတွက်ကြောင့်သူတို့စက်မတက်နိုင်တော့ဒါပေမဲ့သူတို့မှာဘာရှိနေမျိုးစေ့ရှိနေအချိန်တော့ကြာလိုက်တယ်ဒါပေမဲ့မမေးစညာရဲ့လော်ကီလော်ကီရေးမှလည်းမိသားစုအရေးရှိသေးတယ်ဟုတ်ပြီနော်မဖြစ်မနေနော်မဖြစ်မနေအဲဝန်စာအတွဲရှာရမှာဖြစ်တဲ့အတွက်ကြောင့်သူတို့လုပ်ငန်းဝင်ဝင်သွားတဲ့အခါမှာကိုနေရပဲအဲဒီဓမ္မမိတ်ဆွေတယောက်နဲ့တွေ့သူပထမဆင့်ဒုတိယဆင့်တတိယဆင့်သုံးဆင့်လုံးအောင်တက်ဖြစ်သွားတယ်ဒါပေမဲ့ဆံမေးပွဲလည်းမဖြေလိုက်ရဘူးအဲဒီချေရဲ့အခုတက်ထိလည်းပြန်မတက်ဖြစ်တော့ဘူးအလုတ်ကမအားလို့တဲ့ဟုတ်ပြီနော်အဲအဲ့ဒီလိုမျိုးဆိုတော့သူ့မှာစန္ဒတော့ရှိတယ်အကြောင်းကအချိန်မကျသေးဘူးအပင်တော့ကြားခဲ့ပြီးတာလေခဏရက်သွားတယ်မမျိုးစေတော့သူမှချိနေတယ်အဲ့တော့ဒီယခုမျက်မှောက်ဘဝမှာအရက်ဒေတာကောင်းမှလူဖြစ်မယ်တဲ့နော်နံပါတ်1တစ်ချက်
นี่กองผ่ากองเสียกองยานี่ตุยอะไรเนี่ยนัมเบอร์2อัจฉะဟုတ်ပြီเนาะနံပါတ်3เนาะဒီလိုမျိုးအဲเนาะအဲဒီလိုမျိုးဒီလိုမျိုးရက်ဒေတာမှာမိကောင်းဖာကောင်းနဲ့တွေ့ပြီးတော့မှာเนาะအဲတင့်တော်တဲ့အရာရှေးဘဝကောင်းမှုရှိခဲ့တဲ့အတွက်ကြောင့်เนาะဒီစီးဘဝဥစ္စာအနေနဲ့လည်းအဲတင့်တင့်เนาะပေါ်ကျွယ်ဝရတဲ့ပြီးရင်မြုပ်စင်းတင့်တယ်လှပပြီးတော့အရာရာမှာအစိုးရတယ်နံပါတ်5အချွေအရန်ပေါ်များခြင်းဆိုပြီးတော့အတိတ်ဘဝကပုတ်ပြီးစဥပ္ပါစရာစနော်မမေစကြနေရရှေးပေါ့နော်ရှေးဥပ္ပါမုံစအပရဆိုတာကြားဘူးတယ်မလားမမေစမြာအဲကုသိုလ်မပြုခင်ဥပ္ပါကုသိုလ်ပြုစေဆိုမုံစကုသိုလ်ပြုပြီးဆိုအပရဟုတ်ပြီနော်အဲ့ဒီပုပ္ပါကိုပြောတာပုပ္ပေစာကတပုံညာရှေးဘဝကာလဖြစ်တဲ့အတွက်ကြောင့်ဒါတွေနဲ့ပြည့်စုံရမယ်တဲ့ဟုတ်ပြီဒါနဲ့ပြည့်စုံဖို့အတွက်ကျမတို့နော်အဲတခုအဲပူဇော်ပေးပါမယ်အရှင်အနုရုဒ္ဓမထေရကြားဘူးတယ်မလားမမေစမြာအပင်နော်အရှင်မုရုပ္ပါမတိမြတ်ရှင်ကောင်းမှုအထူးရှိခဲ့တယ်ကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားပွင့်လာတဲ့အခါမှာနော်ဒီအယက်ဒေတာကောင်းဖြစ်တဲ့ရှေးကအခုတော့ပါလာတဲ့အတွက်ကြောင့်ကပိလဝတ်မှာသူလူဖြစ်တယ်နံပါတ်1အချက်ပြီးလို့ရှိရင်နော်နံပါတ်2အချက်မိဘဆရာသမားကောင်းတွေနဲ့တွေ့ရတယ်ပြီးရင်နံပါတ်3အချက်မဲနော်ပစ္စည်းဥစ္စာပေါ်များကျွယ်ဝတယ်နံပါတ်၄အချက်ရုပ်စင်းလှပတင့်တယ်ပြီးတော့အလွန်ကြည်ညိုပွဲကောင်းပြီးတော့တဲ့ဒိဗ္ဗစကုအဘိညာဉ်အရာမှာအမျက်ဆုံးဣဒတဲ့ပွဲရတဲ့ယဟန္တာပုဂ္ဂိုလ်ထူးဖြစ်တယ်ဒိဗ္ဗစကုဆိုတာဓမ္မမိတ်ဆွေတို့သိပြီးသားเนาะဟိုဖုံးကွယ်ထားတဲ့အရာပဲဖြစ်ပါစေအလွန်သေးငယ်သောအရာပဲဖြစ်ပါစေကာယံထားတဲ့အရာပဲဖြစ်စေမြင်နိုင်တဲ့ဉာဏ်ဟုတ်ပြီနော်အပေညင်ဆိုတာညံပဲဟုတ်ပြီအဲ့တော့အဲဒီလိုမျိုးအရှင်အနုရုဒ္ဓရှေးဘဝကအဲကုသိုလ်ပြုရခဲ့တယ်ကဲဒါဆိုသူဘလို့ကုသိုလ်ရခဲ့တာလေအရှင်အနုရုဒ္ဓဘဒုမုတ်တရဖယားရှင်လက်ထက်မှာနော်အဲ့ဒီယဟန်တော်တပါးကိုဒိဗ္ဗစကုအပေညင်မှာအမျက်ဆုံးဖြစ်တယ်လို့ဣတတဲ့ယာဒူပေအပ်တာကိုတွေ့ရတယ်ဟုတ်ပြီနော်အဲ့ဒီအရှင်အနုရုဒ္ဓအဲ့ဒီဘဝမှာတွေ့ခဲ့နော်တွေ့မြင်ရတဲ့အရှင်သာဒီဒီအရှင်အနုရုဒ္ဓဟာနောင်အခါပွင့်တော်မူတဲ့ဘုရားရှင်တို့ထံမှာသူဟာဣတတဲ့ဘွဲ့ကိုအယံလိုချင်တာအယံလိုချင်တဲ့အတွက်ကြောင့်တဲ့ဘဒုမုတ်တရဘုရားရှင်အမှုရှိတဲ့တန်ဃာတော်တွေကိုဘာလုပ်လဲခုနှစ်ရက်တိုင်တိုင်ပင့်ဖိတ်ကြီးကျယ်များပြားတဲ့ကောင်းမှုတွေကိုပြုခဲ့တယ်အဲ့တော့ဒီအရှင်အနုရုဒ္ဓအမျိုးသားနောင်နော်ဒီအမျိုးကောင်းသားဟာဘဒုမုတ်တရဘုရားရှင်လက်ထက်ဖျားရှင်ပြိဋိဘံဆံပြီးတဲ့အခါမှာเนาะဒိဗ္ဗစကုအပေညာရနိုင်တဲ့အကြောင်းတွေကိုဖိအဒီတန်ဃာတော်တွေကိုရှောက်တယ်ဒီအရှင်နုရုဒ္ဓအလောင်းတရားကเนาะတန်ဃာတော်တွေကတကိုးကြီးဇေဒီတော်တွေကိုစီမင်းနဲ့ပူဇော်မယ်ပူဇော်ရမယ်လို့မိန့်ကြားခဲ့တဲ့အတွက်ကြောင့်เนาะအလွန်ကြီးကျယ်မြင့်မြတ်တဲ့ရွှေဇေဒီမှာထောင်ပေါင်းများစွာသောစီမီးတို့ဖြင့်ပူဇော်ပြီးတော့ကောင်းမှုအထူးကိုပြုလုပ်ခဲ့တာပါတဲ့ဟုတ်ပြီနော်အဲ့ဒီအဲနောက်တစ်ခါအဲ့ဒီအရှင်အနုရုဒ္ဓမျိုးအလောင်းပေါ့နော်အလောင်းအလျာကကတ္တပမြတ်စွာဘုရားရှင်လက်ထက်ကိုရောက်တဲ့အခါမှာဘာရာဏတိပြည်တထေးမျိုးမှာတထေးသားဖြစ်ရတယ်ကောင်းတာလေးပဲနော်အဲတထေးသားဖြစ်ရတယ်အဲ့ဒီတထေးသားကတ္တပဘုရားရှင်ပြိနိဗ္ဗာန်ဆံပြီးတဲ့အခါမှာစီမီးတစ်ထောင်ထည့်ထားတဲ့ရွှေခွက်ဟုတ်ပြီနော်စီမီးတစ်ထောင်ထည့်ထားတဲ့ရွှေကပ်ကိုခေါင်းပေါ်တင်တင်ပြီးတော့တယူဇနာရှိတဲ့ဇေဒီတော်ကိုလှဲ့လှဲ့ပြီးတော့တညာလုံးစီမီးနဲ့ပူဇော်တာအဲ့ဒီကောင်းမှုပြုခဲ့တယ်ဟုတ်ပြီနော်မမေဆွေများအဲ့ဒီကတ္တပမေဘုရားရှင်နဲ့ဂေါတမဘုရားဆိုတဲ့နှစ်စုသောဘုရားရှင်ရဲ့ဈာကာလဈာကာလမှာဘာရဏတိပြည်သူမနာတထေးရဲ့အိမ်မှာခိုကပ်ပြီးတော့နေရတဲ့အနာဘာရာဆိုတဲ့မြတ်ထန်းသမားဆင်းရဲသားဖြစ်ရတယ်။ဆင်းရဲသားဖြစ်သွားရနော်ပြောပြပြီနော်ဟိုကျမတို့ပြောပြကျမတို့ဘဝပေါင်းများစွာကျင်လည်ခဲ့တယ်လीကျင်လည်ခဲ့တော့တဘဝတဘဝကသူ့အချင်းရောက်ရင်သူ့အကျိုးပေးတာပဲဟုတ်ပြီနော်အဲ့တော့အနာဘာရာဟာတနေ့တဲ့အခါမှာဒီတောတဲရနေပြီးတော့မြက်တွေကိုထမ်းပြီးတော့အိမ်ကျန်လာတယ်။လမ်းခရီးမှာဆုံးခန့်ကြွလာတဲ့ပိစိကဗုဒ္ဓကိုသူတွေ့တယ်တွေ့တဲ့အခါမှာစွန့်ရပါပြီလားဖေယားလို့သူကနေပြီးတော့ရှောက်လိုက်တာ
ชาวเด็กขามาไม่ยากที่บ้านหูรู้ตู้กูที่พิเศษกับปงตาไม่จ้าในเด็กขามาคิดได้ยัดตัวมือบ้านสุดตู้เอ็งอุปยันตัวเลยเอ็งอุปยันบีรอตู้ยังสนิมยาตู้เซียนมากูถ้าไม่เห็นนี่อัตเต็งเชฟปีดาชีดลาอาลูมีรอตู้เซียนมากาอัตเต็งชีบาร์เรลูสุบรอปยันเดียวรออันนี้เช่นนู้นดามเทมีสิวอันยันเดียนลาตบิดโดยูเอ้ยูบีรอเอ็งอุปยันตัวเอ้ยบีรออันนี้ที่เรามาลูนายน์นอตัทัสซ์เนาะตัทัสซ์ทำไมเหงาลูเลยตู้เย็นนี้ไม่ยากเลยเนาะไต่โจเนลูว่าสุดเราไต่โจเนเออเราอารมณ์บอกว่ามาดีเนี่ยเนี่ยคบเนี่ยปีเรามาที่ลูเนียละอารมณ์ใจบอกว่ามาก้ามุกุตุกันเนี่ยลูยักคู่สาวเสียเนี่ยเสียเนี่ยจ้าละดีมุมเนี่ยเจอลูกันปกกูลูไล่ตาตัวเล่ตัวกวยานีบีลูเล่ลูกวยานีบีเนาะลูเดามาลูสุบิรมิโยตมีกันเลยใจโจเนเออเออมีอัตุกาเลี้ยงเลยเออสิสันนิษฐานกาเลี้ยงตบริจาบีโรกระทั่งสาธมีเห็นเนี่ยเนาะสันนิมองเนี่ยนายเอาสาวเนาะนายเอาสาธมีเห็นกูตบิเจนาวีโรลูดานไลเจเออเอออันนับบาราฮาตบิโกยูเช่นเช่นพิเศษกาบุตรสิบพิลาบีโรแกเออลูกแกปีเด็กขามาตบิโรกูตั้งนาชิมยาเนาะไปโดอาทิตย์อินเดียมาเวทไทยมีเราพงไปเรามุบาพยาสุดเราอันนับบารานิชาวเดียกามาเนาะดีอปอตูดีเนธเนคามาโอ้ขันเนอปอโยวุลิวเข้มไปเลยเช่นเนาะพิเศษกับบุตรกันเลยอันมาเวทไทยมีเราพงไปพงไปเนคามาอันนับบาราบารีเลวเลยเลสีเยเดตบิสีเยเดกัดเดพี่สู้กันนะพอทำไม่เสียอีเดทัสสามยาดอซงกูลูได้ยาดอกามูจานางพิลียาบัวไรบัวไรนูนายเสียดาอันยูมาเมพิยาบาลูอีนางพิลียาบัวไรบัวไรนูนายเมชีหูดอสกากูเมติยาบาลูอีอับเป็นอันมาเมสุญญาเช่นรู้ซาสุอาแต่มาเมสุรุตีบีดาเมชีโมเปวาสุรุตุอเมียวเก้าหน้าเมชีบูสุเรสกาตุเมจาบูดกามาอับเป็นอันเอริสุเก้าเกลัยดาเอริอันนับารามีท่านธรรมาเสียดาบัวกันนี่ก็พี่ดีเนี่ยตูจูซาลาเอริบัวมาเวตเทจีบัวอย่างเอแต่ตาโน่กามุกุโดเรียบผิววิโรนีลาเร่ที่บัวมาเกวลนตัวเร่กวลนบีเรคามาโกรมาพยานเชิงและเทมาตูลูปีมาเล็บเสด็จนับปีมาเล็บเสด็จเออที่เนื้อสวาพยาเนาะกอดมาเนื้อสวาพยาป่วยลาเรียกมาตุอัติภวะกะก้าวมุกุตุเรเวจูกุเรเรตระจ่าที่กบิลวุปีมามีบ้าก้าวพิเศษอมิตรธนาเมงจีอับเป็นเนาะที่เชื่อนรกตายเย่พากย์ฮะอมิตรธนาเมงจีอันนี้เมงจีเอ็งเอซงตาพิเศษยกเย่กันเลยเอ็มเดนยกโชว์ละเนาะยกจ้าโชว์เลยปะยกจ้าโชว์ละปะนูเนี่ยเลยยูนูเนี่ยเนี่ยเนาะจีนิวเวเลกาวเนี่ยเนาะพงกันจีมาเลยอดีตก็เนาะซีมีเรปูซอแก่เลยซีรีโดโกพี่เองชวยกั่วแท้มาซีมีเรเนี่ยดีซีรีโกตะญาลงปัดปิ๊ดซีมีปูซอเลยญัตถันตมาบวะมาตูรุเนาะซ้ายะเมซูโกพิเศษกับพุทธาเมียนๆเตพุทธาโกกัดขึ้นยะเลยดีอดีตกาวก็ป่าลาล่ะปอเนาะมามิสิญญาเออเรตูอ่ะชวยกั่วมาဖြစ်တယ်ชวยคนเนี่ยไปทำไมซ่าเลยมันไม่สนใจซ่าต้องมุกเดชส่วนในชวยคนเนี่ยไปซ่าไอ้เราตัวไม่นั่งเงี้ยดีอ่ะตอนนี้ตัวเองตั้งเงี้ยจริงไม่ได้เลยเนี่ยไม่ได้เลยเนี่ยเนาะสอดสอดเรียกมาชงตัวก็มุกจุยอ่ะไม่สุขหรอกตัวเราอ่ะยุ่งเลยมันไม่สนใจหัวลงอ่ะเราขอละยุ่งเลยมันส่วนเราพอลงพอลงก็ได้ရှင်တို့မတဲ့ရှင်တို့ဒါမထင်မြတ်ကအလောင်းမြာကအင်မတန်နူးညံ့တာလေနူးညံ့သိမ်မွေးတဲ့အတွက်ကြောင့်ရှုံးတာပေါ့ဓမ္မမိတ်ဆွေများရှုံးတော့မုတ်ကျွေးရမယ်ဆိုတော့သူ့ရဲ့တပည့်တယောက်ကိုအမေစီလှုပ်မုတ်ပေးပါအောင်ဆိုပြီးတော့ငွေချင်းတွေကိုကျွေးနောက်ထပ်ထပ်ရှုံးမြန်ရောအမေစီလှုပ်ဟုတ်ပြီနော်အဲငွေချင်းတွေကိုကျွေးရှုံးတိုင်းရှုံးတိုင်းအမေစီကိုလှုပ်လှုပ်ပြီးတော့မုတ်တောင်းပြီးတော့တငယ်ချင်းတွေကိုကျွေးတယ်နောက်ဆုံးမုတ်တော့မရှိတော့ဘူးဆိုတဲ့အတွက်ကြောင့်เนาะမရှိတော့ဘူးလို့ပြန်ပြောလိုက်တာသူအတိတ်ကเนาะဒီအနာဘာကညထန်းသမားဘဝမှာသူဒီဘာလုပ်ခဲ့တာလဲဆိုရင်တောင်းစုပြုခဲ့တာဖြစ်တယ်တဲ့အမေကမရှိတော့မရှိဘူးလို့ပြောလိုက်တာမုတ်လို့ထင်တာ
ဟုတ်ပြီနော်မဟုတ်လို့ထင်တာဒါဆိုရင်လည်းမရှိမဟုတ်ပဲပေးလိုက်ပါဆိုတော့သူ့အမေကိုအဲပြန်ပြီးတော့သူ့ရဲ့ငယ်သားကိုအဲပြောတာအဲ့နောက်အထိသူ့ရဲ့နော်ပုပ်ပေစာကတပုံညတာရှိရှိဘဝရှိရှိကာလကပြုခဲ့တယ်ကောင်းမှုကုသိုလ်ရခဲ့တယ်တဲ့ဓမ္မမိတ်ဆွေများဟုတ်ပြီနော်ဒီတဘဝမှာလည်းအဲဗာရတယ်ဒိဗ္ဗစကုအဘိညာဉ်ကိုရတယ်ဝိပဿနာရှုမှတ်လို့ရှိရင်လည်းအကျေအကျေဖြန့်ပြီးတော့ရှုမှတ်နိုင်တယ်ဟုတ်ပြီနော်အဲ့တော့အဲဒါပေမဲ့ तू ဟာဒီဝိပဿနာကိုရှုပြီးတော့အကျေဖြန့်ပြီးတော့ရှုမှတ်နေတဲ့အခါမှာတရားကတော်ယုံနဲ့မရတာကိုမြတ်စွာဘုရားမြင်တော်မူမြင်တော့မူတဲ့အခါမှာအကျေကိုစွန့်အချင်းချုပ်ပြီးတော့ရှုမှတ်မှသာတရားရနိုင်မယ်လို့မိတ်ကြားတရားရတဲ့အတွက်ကြောင့်ယဟန္တာပုဂ္ဂိုလ်သူဖြစ်သွားပြီးတော့ဒိဗ္ဗစကုအဘိညာဉ်မှာအေတတဲ့ဘွယ်ကိုအဲရခဲ့တာဟုတ်ပြီနော်မမေဆင်များဒါအရှင်လူတို့ဒါအတိတ်ဘဝကပုပ်ပေစာကတပုံညတာဆိုတော့နော်ရှေးရှေးဘဝရှေးကာလကောင်းမှုကုသိုလ်ရှိခဲ့တဲ့အတွက်ကြောင့်နေထိုင်ရေးမှာမင်္ဂလာဖြစ်တယ်လို့ဟုတ်ပြီနော်မမေဆွေများနေထိုင်ရေးမှာမင်္ဂလာဖြစ်တယ်ဟုတ်ပြီနော်တရားပြောမယ်ဆိုရင်မမေဆွေများရေးအများကြီးပဲဟိုဟာဖြစ်ပြီးတော့အဓိကကတော့ဘာလို့ရမလဲယခုကျမတို့ဒီလက်ရှိဘဝမှာကောင်းမှုကုသိုလ်များများပြုပါမယ်အဲဒါကြောင့်မို့ဓမ္မမိတ်ဆွေတို့အခုအပူအေးညားတဲ့နေရာမှာနေတာလားနော်ဓမ္မမိတ်ဆွေတို့အပူအေးညားတဲ့နေရာမှာနေတာလားညားလားညားတာပေါ့ယာဒီဥဒုဘလို့ကောင်းလဲဘာလို့ရန်ကုန်မှာဆိုရင်တော့အများကြီးမအေးဘူးအများကြီးမပူဒါမဲ့လည်းဒါတိတ်အေးတယ်သူ့ယာဒီအလိုက်တော့သူအေးတယ်ခေါ်မှာပေါ့နော်ပြီးလို့ရှိရင်ဒီမမေးဆွေတို့နော်ဟိုလိုအပ်တဲ့အသုံးဆောင်ပစ္စည်းနဲ့စားတောက်ဖွဲ့ရာများကိုဝယ်ယူလို့ရတဲ့အရာမှနေတာလားပါတယ်ဟုတ်ကဲ့ပါတယ်ပါတယ်ပါတယ်ရတယ်နော်ဒီမမေးဆွေသာသနာကိုထုံကားလားထုံကားပါတယ်ပါတယ်ပါတယ်မမေရှင်များအဲမိကောင်းဖကောင်းဆရာကောင်းတွေကိုလက်ရှိကရလားရပါတယ်ဒီမမေရှင်ရဲ့မိမိရဲ့ကိုယ်နဲ့စိတ်ကိုလည်းကုသိုလ်ဖြစ်အောင်စောင့်တည်တတ်နိုင်သလောက်ပေါ့နော်စောင့်တည်ထားနိုင်လားစောင့်တည်ပါတယ်ပါမမေရှင်ဘာရခဲ့ရှိရှိဘဝကကောင်းမှုကုသိုလ်တွေပြုခဲ့လို့ဓမ္မမိတ်ဆွေများဟုတ်ပြီနော်ကောင်းမှုကုသိုလ်တွေပြုခဲ့လို့ကျွန်တော်တို့ဒီလိုအခြေအနေနဲ့ရရှိခြင်းဖြစ်ပါတယ်ဒါလေးကိုအဲပူဇော်ခဲ့ပြီးပြီအဲ့တော့ဒါနပြုတဲ့အခါမှာတဲ့ဟိုအဘိဓမ္မာတက်တဲ့ဓမ္မမိတ်ဆွေတော်တိကျဓမ္မမိတ်ဆွေများရဲ့ဟိုပေါ့ဒုတိယဆင့်အဲအဘိဓမ္မာတက်တဲ့ဓမ္မမိတ်ဆွေအဲဒီဆိုလို့ရှိရင်အဲတိကျဒါနပြုတယ်ကုသိုလ်ပြုတယ်ဆိုတာဥက္ကဋ္ဌကုသိုလ်ဖြစ်အောင်ပြုရမယ်တဲ့ဓမ္မမိတ်ဆွေများဥက္ကဋ္ဌကုသိုလ်ဆိုတာအဲရှင်းနောက်မတန်เนาะအဲကုသိုလ်ချဲ့ချမ်းစွာဉာဏ်နဲ့ရှင်ပြီးတော့ပြုတတ်ရမယ်တဲ့ဓမ္မမိတ်ဆွေများရှင်းနောက်နှစ်တန်းဟိုဟာခုနကပြောတဲ့ပုပ္ပမုံစာအပ္ပကကုသိုလ်ပြုခင်ကုသိုလ်ပြုစေပြုနေစေပြီးတဲ့ကုသိုလ်ပြုပြီးเนาะကောင်းသောဉာဏ်နဲ့ရှင်တဲ့ကုသိုလ်ပြုတတ်ရမယ်။အဲ့ဒါဥက္ကဋ္ဌကုသိုလ်တဲ့ဓမ္မမိတ်ဆွေများဟုတ်ပြီနော်ဒါကိုပြောတာနော်ဓမ္မမိတ်ဆွေများအဲဒါဆိုလို့ရှိရင်ကျမတို့အရှိဘဝကတော့ဘာဖြစ်မှန်းမသိဘူးဒါပေမဲ့လောလောဆယ်မှာအရှိဘဝကောင်းမှုပါတယ်။နောက်ထပ်မမိတ်ဆွေတို့ဘဝရအောင်မလားရအောင်ပါပါအဲ့ဒီရတဲ့ဘဝမှာကျွန်တော်တို့ရတဲ့ဘဝမှာအခုလက်ရှိဘဝမှာကောင်းမှုကုသိုလ်ညံ့ညံ့လုပ်ကြရမှာဒီမမေးစင်များဟုတ်ပြီနော်ဟုတ်ပြီဒါဆိုလို့ရှိရင်နောက်ထပ်အဲနံပါတ်3အတ္တသမ္မာပဏိဒိသာမိမိစိတ်ကိုကောင်းစွာထိမ့်သိမ့်ခြင်းဟုတ်တယ်နော်ကျမတို့ဒီမှာဆရာမကြီးသင်တဲ့တမ္ပတိဆက်40မှာတော့အဲအတ္တသမပဏိဒိသာအဲစိတ်ဝင်စားကောင်းစွာစိတ်ဝင်စားမှုရှိရမည်တဲ့မမရှိလို့ခုသင်တန်းနေတက်ကြတယ်သင်တန်းနေတက်ကြတယ်ဆိုတာဟိုဆရာမကြီးဆိုရင်သင်တန်းနေမှာမေးတာပေါ့မြေပြင်သင်တန်းပဲဖြစ်ဖြစ် online ပဲဖြစ်ဖြစ်စိတ်ဝင်စားလားဟုတ်ပြီနော်အဲစိတ်ဝင်စားတက်ကြရဲ့လားဟုတ်ပြီနော်ဒီတံပတ္တိဆက်40မှာစိတ်မဝင်စားလို့ရှင်ကျန်တဲ့တံပတ္တိဆက်30ဘလောက်ပြည့်စုံပြည့်စုံနော်ဆက်40နဲ့မပြည့်ဘူးအဓိကအတ္တသမပဏိဒိသာနော်မိမိအဲဒီမှာတော့မိမိကိုယ်စိတ်ကိုကောင်းစွာထိန်းသိမ်းခြင်းတဲ့ကဲဒါဆိုလို့ရှင်ကျမတို့ဓမ္မမိတ်ဆွေများအားလုံးဒီ
กางจูกูโลจินลาไม่โลจินล่ะโลจินโลจินบาเรโลจินเนี่ยทุกข์เนี่ยทุกข์ตะกาวทุกข์เนี่ยทุกข์ตะกาวทุกข์เอาไปโลจินนี่ทุกข์เอาไปโลจินกูเตียวแท้กูมีตาสุกูมีตาสุตาสุกูตายอ้าลงชั้นอ้าลงจริงจังก็เป็นน้องมามีสิ่งนี้ได้จังหมดเลยน้องเอ๋อลูกฉันตาบุอัดเวทเด็กคนนี้สิ่งกูก้าวสวาทายามีเลยที่มามีสิ่งนี้ก็เป็นน้องเอ๋อที่มามีสิ่งนี้กูด่าเลี้ยวที่มากับผู้สอบเป็นไม่สุดด่าเลี้ยวพวกเล็กจังเลยอัตตาอปองสัมมาอปองปณิดีสุดแบบจังเลยน้องอัตตาอปองสัมมาอปองปณิดีถ้าสมมติมามิสโรตีบีมามิสโรตีจาบีอัตตาสุราบาเลยอัตตาอัตตาสุราบีมิมิโกโก้เขาเดมิมิโกโก้เขาเป็นน้องอีกคนนายังอาหาลุสุกุตาอัตตาเขาเป็นน้องมามิสเนี่ยอัตตาตามมาสุราก้าวต่อไปปณิดีสุราสัตตีนะอ่ะพี่เนาะสอดดีนะเนาะมิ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 โกโก้ก้าวสว่าสอดดีเลยสอโกชันตาโบด้วยบาชันตามายามใส่ชันตาชันตามายามพี่เนาะตะมารุมาตะมาไส้ตอกผิดเตยุคจีผิดเนี่ยดิไส้ตะซะยุคสร่าโหบลูขอมะเลยตะมารุงงๆโตอ่ะไส้ตะซะสร่าเนี่ยอายุโลทีนะဟုတ်ပြီနော်အဲစိတ်တဇဆိုတာဇာခွဲဆိုတာကြောင့်စိတ်တဆိုတာပါဠိလိုခေါ်တာသူ့ရဲ့မြန်မာပြန်ကစိတ်အဲ့တော့စိတ်တဇဆိုတာစိတ်ကြောင့်ယုတ်ဆိုရင်ဖြစ်တဲ့ယုတ်စိတ်ကြောင့်ဖြစ်တဲ့ယုတ်ကကျမ်းမာနေတယ်ပျော်ရွှင်နေတယ်ဓမ္မမိတ်ဆွေတို့အခုစာသင်နေတဲ့အချိန်ဆိုဓမ္မမိတ်ဆွေတို့ယုတ်ကလေးကကြည်လင်းနေတာပဲကျမတို့ဆိုလည်းအဲဒါစာသင်နေရလို့ရှိရင်ကျမအတွက်ဆေးရတော့စိတ်အစာသင်တာပဲကျမတနေ့လုံးဘလောက်နေမကောင်းခေါင်းမထောင်နိုင်စာတင်လိုက်ပြီဆိုကျမနေကောင်းသွားပြီဟုတ်ပြီနော်အဲကျမအတွက်စေကျမတော့လက်တွေ့ဟုတ်ပြီနော်မမေဆွေများအဲအဲ့ဒီလိုမျိုးအဲဟိုဖြစ်တယ်ဆိုတော့အဲဒီစိတ်ချမ်းသာရင်ကိုယ်လည်းချမ်းသာတာအတူတူပဲချမ်းသာတယ်ဆိုချမ်းသာတာပဲဟုတ်ပြီနော်ချမ်းသာနေတယ်ဆိုချမ်းသာအဲ့တော့စိတ်အဲအတ္တလို့ဒီမှာမိမိကိုလို့ပြောပြီးမြဲအဲ့ကိုမှာအတ္တနေရာမှာဘာရောစိတ်လဲပါမင်းစိတ်ရောကိုလဲပါဟုတ်ပြီเนาะဒီမှာမိစမြစိတ်ရောကိုရောအဲချမ်းသာတာကိုပြောတာပါတဲ့အဲ့လိုစိတ်ချမ်းသာဖို့အတွက်ဓမ္မမိတ်ဆွေတို့မှာအဓိကအချက်ဘာရှိရမလဲဆိုရင်ယောနိသောမနတိကမနတိကအပင်နော်ယောနိတော်မနတိကမနတိကရာဆိုပြီးမှသင်ပြီးသားဓမ္မမိတ်ဆွေတွေသိတယ်မနတိကရာဆိုနှလုံးသွင်းတာယောနိတော်မနတိကရာဆိုကောင်းစွာနှလုံးသွင်းခြင်းဟာယောနိတော်မနတိကရာဆိုတာကောင်းစွာနှလုံးမသွင်းခြင်းမကောင်းတာလည်းနှလုံးသွင်းနေတာပေါ့ဒါကြောင့်မို့ဓမ္မမိတ်ဆွေများရေအဲကျမတို့ဒီတစ်ခုခုဆိုလို့ရှိရင်ပုတ်ကိုကိုမကြည့်ပါနဲ့တဲ့အပြုတ်အမူကိုကြည့်ပါတဲ့ကျမတို့ level 1မှာသင်ရတယ်သူတဓမ္မဟုတ်ပြီနော်ဓမ္မမိတ်ဆွေများပုတ်ကိုမကြည့်နဲ့အပြုတ်အမူပဲကြည့်လိုက်တဲ့အဲ့ဒါဆိုကျမတို့နှလုံးသွင်းနိုင်နေတဲ့ဓမ္မမိတ်ဆွေများဟုတ်ပြီနော်ကောင်းစွာနှလုံးသွင်းနိုင်နေတဲ့မဟုတ်လို့ရှိရင်တော့ဓမ္မမိတ်ဆွေများရဲ့ခုနဆုံးမစားလို့ပေါ့သူ့ရဲ့လိုအပ်ချက်တွေကြီးကိုပဲလိုက်ပြီးတော့ကြည့်နေမယ်ဆိုရင်ကျမတို့မှလည်းအကုသိုလ်တွေဖြစ်နေမှာပဲအဓိကကကိုကိုကိုကကိုပဲကယ်ရမှာဟုတ်ပြီနော်သူ့ကိုအာကုသို့ဖြစ်လို့သူတိတိမတိတိကို့မှာအရင်ဆုံးအာကုသို့ဖြစ်နေပြီဥပမာအားဖြင့်ဒီအလူကိုအယမ်းမုန်းတာပဲဟုတ်ပြီနော်မယိုသိစကားမစင်ကိုကောက်ကင်ပြီးတော့သူ့ကိုပိတ်ပေါက်ပြစ်မယ်ဆိုရင်အရင်ဆုံးကိုပဲမစင်လူမှာကိုပဲမစင်ပေးမှာကာယကျမတို့ရဲ့လက်မှာအင်မတန်เนาะဒါဆိုရင်အနိဋ္ဌာယုံဖြစ်တဲ့မစင်ငါပေးကြံတော့မှာဟုတ်ပြီเนาะဒီမှာအာရပါရပြစ်ပေါက်ဖို့အတွက်စုတ်ကြိုင်လေးကျမတို့ပို့ပြီးတော့ပေးကြံလေးပဲဓမ္မမိတ်ဆွေများဟုတ်ပြီเนาะဒါကြောင့်မို့တဲ့เนาะအဲကျမတို့ရဲ့ဒီစိတ်ချမ်းသာဖို့ကိုကျမ်းမာဖို့ဒုက္ခဖြစ်ဖို့အတွက်ကမနတိကာရ
โยนิโตมนติการะณะลงตวินเยอัตตตัมมาปณีดีสาဖြစ်လာမယ်အဲ့တော့ဒါနကျွန်တော်ဒါနတရားဘာဝနာပြုကြတယ်မဟုတ်လားဟုတ်ပြီเนาะအဲ့တော့ဒါနနဲ့ပတ်သက်ပြီးတော့အတ္တတမပဏိဒိတဟောငါမှာဒါနကုသိုလ်တွေမပြည့်စုံဘူးဆိုလို့ရှိရင်เนาะဘာလုပ်ရမလဲကိုယ့်ရဲ့နှလုံးသွင်းလိုက်ငါရှာဖွေထားတဲ့ရရှိတဲ့ပစ္စည်းတွေဟာအခိုက်အတန့်ပဲငါမှာလှူဒန်းလို့တဲ့စေတနာတတ္တတရားလည်းရှိတယ်เนาะအလှူခံပုံကိုလည်းရှိတယ်တိုက်ဆိုင်လို့ရှိရင်နည်းဒီများဒီမဟုတ်ပါလုလိုက်လူလိုက်ဟုတ်ပြီเนาะမမေးစရာနှလုံးအရင်သွင်းလိုက်ဟုတ်ပြီငါရှာထားတာဘာလို့ပို့လဲမြဲလို့လားငါကိုကြီးတောင်မမြဲတာဟုတ်ပြီเนาะမမေးစရာဒါတော့ဟိုကျွန်မတို့မှာလောကီကိုပယ်လို့လည်းမရတဲ့အတွက်ကြောင့်ချင့်ချင်ပြီးတော့လူပေါ့ပြောပြပြီเนาะဟိုကျွန်မတို့လူတဲ့အခါမှာဉာဏ်ရှင်ကုသိုလ်ပြုရမယ်တဲ့အဲသူများအထင်ကြီးအောင်လို့นั่นล่ะบ่าวหมี่ยวโกปี้ดอดูดาดิบ่หลู่อ่ะอือซอญ่ไม่ชินบ่ปี้เนาะเอ้กูเนี่ยญ่เนี่ยชินพี่รอเอ้งาดาดิจาลีโกรองามาบะลောက်ไหนล่ะตะยาไหนล่ะตะยาเว้ยดูอ่ะล่ะซอตัตตาเนี่ยมนติการะเนี่ยอลูกันปกกูเนี่ยไต่ตัวเลยบ่ปี้เนาะดิมาเมษเนี่ยตะถองตัดไหนตะถองดูล่ะเฮ้ตูก็รอตะตองหลู่พี่รองาตะถองเว้ยหลู่ไหนเนี่ยโหลบะร้อมาမတွေးနဲ့ဓမ္မမေရှင်များဟုတ်ပြီเนาะဒါလေးကိုပြောတာเนาะအဲ့ဒါဒါနနဲ့မနတိကာရနှလုံးသွင်းနိုင်ရမယ်သီလမှာလည်းဒီလိုပဲเนาะအဲသီလမှာလည်းเนาะသီလပြည့်စုံဖို့ရဲ့အကြောင်းတရားဟာဘာလဲဆိုဟိရိနဲ့ဩတ္တပပဲတဲ့ဟုတ်ပြီเนาะဟိရိနဲ့ဩတ္တပပြည့်စုံလို့ရှင်သီလပြည့်စုံပါပဲတဲ့ပြည့်ပြည့်စုံနေတဲ့ဓမ္မမေရှင်များရဲ့အဲအဲ့ဒီလိုမျိုးသီလကိုလည်းအဲကျမတို့ဟာယောနိသောမနတိကာရနဲ့ကိုကိုကိုနှလုံးသွင်းနိုင်ရမယ်တဲ့ပြီးရင်အဲဟောပေါ့နော်ဘာဝနာဘာဝနာဘယ်နှမျိုးရှိလဲရှင်သုံးမျိုးလားဘာဝနာဘယ်နှမျိုးရှိပါလဲရှင်သမယောရှိပါတယ်။သမထဘာဝနာနဲ့ဝိပဿနာဘာဝနာ။ဝိပဿနာ။ဟုတ်ပြီနော်။သမထဘာဝနာနဲ့ဝိပဿနာဘာဝနာ။အဲသမထဘာဝနာဆိုတာဘာရအောင်လုပ်တာလဲ။ဆံရ။ဆံရအောင်လုပ်တာ။သမာဓိဆံဆိုတာသမာဓိ။ရေးသမာဓိရအောင်အားထုတ်တာ။ဟုတ်ပြီနော်။ဝိပဿနာဘာဝနာဆိုတာခန္ဓာဉာဏ်ရောက်ရှုမှတ်ကြတာခန္ဓာဉာဏ်ရောက်ဒီခန္ဓာမှာရှိနေတဲ့ကျွန်တော်တို့ရောက်တရားကိုရှုမှတ်ကြဟုတ်ပြီအဲ့တော့သမထဘာဝနာအားထုတ်တယ်မမဆွေများကျမတို့ဟိုဟာလေကျမဟိုပေါ့ကျမဒီစုကြည်ရအောင်ကျမကိုတင် जा ပေးတဲ့ဆရာမအရင်ရှိပါတယ်အဲဆရာမကိုဒီနေရာနေပြီးတော့ကျမဂါရဝပြုကြတော့ပါတယ်ဟိုဟာပေါ့နော်ကျမအဲဒီဝိသုဒ္ဓိမဲ့အတွက်ကိုအော်အမျိုးစုံသောဆရာများစွာစီမတက်တယ်ဒါပေမဲ့ဒီဆရာမကတော့ကျမနဲ့အနီးကပ်ပေါ့နော်အဲကျမကိုညနေလဲဆာလာဆိုဆာလာဆာလာမန်းဆမွေလာဖြေဟိုအနီးကပ်ပေါ့ဒီစနေတနင်္ဂနွေဆိုရင်တော့ဟိုဆရာမကြီးစီမစာတင်နှန်းသွားတက်တယ်ပြီးရင်အဲဒီဆရာမတော့ကျမနဲ့တရက်ကွက်ထင်းနေတဲ့အတွက်ကြောင့်ကျမကိုအနီးကပ်ဆောက်ရှောက်ပေးပြီးတော့အဲဟိုဟာပေါ့နော်ပြုတ်လုပေးတယ်အဲဆရာမကဘာပြောလဲဆိုတော့ကျမအရန်တရားထိုင်တဲ့အင်းခုမှာတရားထိုင်73နိုင်ကြဆရာမဆမအကြောင်းပြောလို့ရှိရင်ဓမ္မမိတ်ဆွေတို့အံ့ဩသွားမယ်အံ့ဩသွားမယ်ဆမမနေ့4နိုင်3နိုင်4နိုင်ဆိုထပြီးလို့ရှိရင်လေပထန်းပူဆိုတာပထန်းပူဆိုတာတနေ့လေဓမ္မမိတ်ဆွေများရဲ့ဆရာမဒီပထန်းပူဆိုပြီးတော့မှအိမ်အနောက်ဝရန်တာမှာပထန်းပူဆိုလျက်ပဲเนาะအိမ်အနောက်ဝရန်တာမှာအဝတ်ထွက်လန်းတာအစောကြီးဝရန္တာရောသူ့ရောအကုန်ပြုတ်ကြသွားတာအကုန်ပြုတ်ကြသွားမသေးဘူးဓမ္မမိတ်ဆွေများရေကမ်းလေတအားကောင်းကျင်တာသူတို့ရဲ့အိမ်အောက်ထပ်မှာဒီပဋ္ဌာန်းရွရတဲ့အကျိုးသူကပြောပြတာပေါ့နော်အဲရွရတဲ့အကျိုးပြောပြတာပေါ့ဒီခါတိုင်းနဲ့သူတို့အောက်မှာအယမ်းနမည်ကြီးတဲ့မိုဟင်ကရောင်းတဲ့အိမ်တဲ့အောက်ထပ်ကအဲ့ဒီအောက်ထပ်ကတဲ့မိုဟင်ကအိုးကြီးကိုအဲ့ဒီအပြင်မှာအမြင်တမ်းချက်တာအဲ့ဒီနေတော့တဲ့အဲ့ဒီမိုဟင်ကဦးကမိုးလေးကဖွဲဖွဲရွာတော့သူတို့အိမ်ထဲမှာပဲမီးဖို့ပြီးတော့ချက်လိုက်တာဝရန်တာနဲ့တစ်ခုလုံးဒီဝရန်တာလေးတစ်ခုလုံးအကုန်ကျသွားတယ်သူပါရောကျသွားအယိုးတွေဆိုတာကျိုးတာဆိုတာအများကြီးပဲเนาะအစမတီစိတ်လဲတအားမှာ
สิเลตอามาเลยสุดดีเซยงมากูกูพี่น้องสาวว่าปนอ๋อตัวโฮเดมาพาดาลงเลยสุดตุกูตุดีว่าพี่ยาอังลูสุดพี่น้องเดี๋ยวเท่านี้ไงกันเลี้ยงเลี้ยงพี่น้องนี่ละเสียมาเลยยังแต่มาเปรียบเลยเอ็ดอาจารย์มูเลยโอ้เดียววิปัตนาบาวนาชุมาเดะขามาตุตาบว่าวิปัตนาชุมาเดะตาชุมาเดะขามาเลยข้าเลี้ยงงูจีนแล้วเอาวิธนาขันยาเลยข้าเลี้ยงไอ้ตัวยาเลยกบาริปันนี่นะพ่อโน้โหโอ้โหเด็กชักตัวนี่นะพ่อไอ้ตัวเลยมันเนตที่เนี่ยเอ็ดเทมวิโรแล้ววันเลยทำไปเนี่ยลูกป่าเลยเสียมาเลยจะมาลุซงมาเลยโอเคเราจะมาลุเสียมาสักเอาตั้งไหนตั้งแล้วโอ้โหนายเอาเอ็ดเทมวิโรอ่ะบ่าวนาสุราอ่ะพ่อโน้นั่นยูชิเลยตั้งแต่ท่านยังเอาลูกอ่ะนอกจากคู่อาบาลูกอ่ะมันเลยขันดานยังยาวชูมาอย่างเนี้ยเลยเขาปีด้านส่วนยังเนาะเสียมาก็รอสตูนายเราไทยนายเนี่ยอเมริกาเรานายเวทนายยาเอามันเนี่ยไทยนายเนี่ยลูซูยินจะมาลงนั่นลงตัวมะกาวฮะพี่เนาะนั่นลงตัวมะกาวเสียมาดีเสียมาเฉยเนี่ยงารู้ดีงารู้เฉยเนี่ยงารู้เยเฉยเนี่ยเนี่ยยาเรเฉยเนี่ยยาเอาดีชุ่มเสียมาเวตมารีอากาวชุ่มเมย์สุดรอมามิสุเมียดีตมะท่าภาวนาปวารุษีนั่นลงตัวกางเนี่ยจมารู้บาลูอามเลยเนาะภาวนาปวายามีอะไรขามาวิปัตนาตมะท่าภาวนาปวายตมาริยาตมาริมัทิโลชีเมฆโผล่ในแบบไม่ยากไหนตมาริสตมาริอากาวมาจมารู้ขันดานยังยาวชูโลยามาเอาเป็นเนาะตาจามูเลยเนาะที่ภาวนามาเลยตมะท่าเดียวอาทุเมปิโลชีเอวิปัตนาเดียวกูอาทุเมเลยอะไรบาลเลยสิ่งกูฉันตาอาลูกดาวาสิ่งกูฉันตาอาลูกเย็นเนี่ยบาปีมาเลยกูเลยฉันตาเนี่ยฐานะตีละภาวนาโตมิโออาทุเดคามาอัตตาตมาปณีดีสามิมิกูสิ่งกูก้าวสวัสดิ์ท่านในโมดีกาเจตีมันเนติการะย้อนนี่ตัวมันเนติการะก้าวสวรรค์นั่นลงยามเอเด็กพี่น้องมาไม่สิ้นยาตาส่วนยี่จะมาดูเพมิงกลาปีตัววิเลชีนิทายมิงกลาตงบาเนาะเนปฏิรูปาเทตวาโตสาปุเบสากระดาปุญญาตาอัตตาตมาปณิทิสาแต่ถ้าส่วนดีในไทยมีกลาตรงมากกว่าปาลีเนี่ยมาเลี้ยงอาชาวเย่ดีบักกะกับยาเลี้ยงแต่ยาวละถ้ามาไม่สวยแต่ยาวละจะมาแนมเมมาขอมาไม่สวยไม่ได้ผลตัวป้าเมย์เช่เอาตัวป้าปูโดเมลิโอเคโอเคถ้าส่วนจะมาเย็นสงตัวเลยอีอีดออีอูเย็นปูโดใครเมนอ่ะมาไม่สวยปีมาอูปูโดเป็นฮะเอาเป็นนะแต่ถ้าส่วนอีอีดออีอักงาปูโดป้าโอเช่ที่ในไทยมีกลาตรงบ่าติรูปะเตตวาโตสะอุปิสะกะตะปุญญาจาอัจจะตมะปณิติสะเจญมะลุวาตะปุโซบะโอเคญมะเนปาลีญมะปุโซเปปิตะเป็ดกะญาลีบะปุโซเปเนาะปุโตปัญญาอุสายาโบเตยะเตตะอะเนนิชีกะติญโจปุเกปุติกามุอธุชิบาติมิมิโกโกกะอังเทโลมะเตยเนเนสอดีลิอุตสาโกเป็นเนไทเอมโยริตุเปเปเอราพุทธวาระกบะมิงลาโอ้ตาดุตาดุตาดุบาตาลีเยตาดุบาเนาะเต็มมาไล่ตาဟုတ်ပြီဟုတ်ပြီตาโซมีกาวผ่ากาวเนี่ยတွေ့ရတယ်ตากาวนี่ဟုတ်ပြီเนาะမမေစင်များကဲကြည့်ပါဦးကြည့်နူးစရာကောင်းလိုက်တာဒါဆိုလို့ရှိရင်မမမအူကလည်းတစ်ခေါက်လောက်ပူဇော်ပေးပါဦးရှင်နေထိုင်ရင်းမြန်မာလေးမြန်မာရဲ့ကြပြားလေးရဲ့ပေါ့เนาะဟုတ်ကဲ့ဆရာမနေထိုင်ရေးမင်္ဂလာ3ပါးနဲ့ကြပြပတိယူပဒေတာဝါသောစသင်္ဖြစ်လျောက်ပတ်သောအရ၌နေခြင်းပုပ်ပေစကတပုံညာတာရှိရှိဘဝရှိရှိကာလကပြုခဲ့ဘူးသောကောင်းမှုရှိခြင်းအတ္တသမာပဏိတိစမိမိကိုစိတ်ကိုကောင်းစွာထိမ့်သိမ့်ခြင်းကုသိုလ်ပညာဥစ္စာရာဖို့တင့်ရာဒေတာအမြန်နေရှိကတင်ကျိုးပြုခဲ့ဘူးဒီကောင်းမှုအထူးရှိပါစေมิมิโกโกก้าวอองเถิงโลมะเต็งเสเน่ซอกตีเตอุษากูปี้นิทันยีเหมียวตรีตงเจปิเอธรรมพุทธวาระกะปะมิงคลาตรี
อาดูตาดูตาดูบ้ามามาโอเคกลางไหนจ้าโอเคเนาะถ้าสมมติมารู้มิงกลาเนาะอารมณ์มิงกลาต้องเสียชิบยามิงกลามาจะมารู้ชาวป่าปีด้วยชาวป่ากาแต่ปัตมาอุซงติมเนตงกาปองเป็นเสสัยมิงกลาโอเคเนาะปองเป็นเสสัยมิงกลาแล้วแท้ตรงป่ากาเนทายมิงกลาအဘိနောဓမ္မမေရှင်များဟုတ်ပြီဒါဆိုလို့ရှိရင်အဲတင်ကြားရေးမင်္ဂလာကိုတော့ကျွန်မကနောက်တစ်ပတ်မှပူဆော်ပါမယ်ဒီနေ့ဘာပူဆော်မှာလဲဆိုရင်ဖျားရှိခိုးခြင်းလေးပူဆော်မယ်အဘိနောဓမ္မမေရှင်များဖျားရှိခိုးခြင်းဓမ္မမေရှင်ရဲ့စာအုပ်စာမျက်နှာ52จะมาคุยเรื่องเมจิโนยาวาล่ะครับโอ้พี่เราเมเลกูกูเอาไม่รู้ล่ะเดี๋ยวจะดรอติ้งตัวว่าแกโอ้ดีอะไรวะกูจะเสร็จจะได้ป่ะปุ๊บไปจะกระดาษปุ่นยาด่าสุดากาหูกูนี่เปลี่ยนพาสปอร์ตแกลงเงินได้อริกาพี่แกล่ะฉันรู้ในเมงลาสุดมาฉันรู้ปฏิรูปาสุดาเราโอเคฉันรู้เลชิบวามาฉันรู้ว่าตีดีชะชาตีมั้ยอัตตมาบริจาคที่โอเคฉันรู้ก็กูก็ทิ้งได้มั้ยดังนั้นဟုတ်ပြီသာကတာပုံညာတော့ရှေးဘွားပြီးကြတော့လက်ရှိနေသားမှာကျွန်တော် passport တိကျတယ်ဆိုတော့အဲ့ဒီကောင်းချင်းမကောင်းချင်းမှာလက်ရှိခံစားနေသားမှာလက်ရှိနေသားမှာတော့ရန်နဲ့ပတ်သက်လို့ဘာမှမတတ်နိုင်တဲ့သဘောတော့ဖြစ်နေတယ်တိုးတော်လည်းလက်ရှိကောင်းအောင်နေတော့ passport တက်ကောင်းမယ်ဆိုတဲ့ကြိုတင်ပြီးတော့ဟိုသူရင်းမျိုးကြိုတင်ပြီးတော့မှဒါစုဆောင်ရဲ့ accumulate လုပ်တဲ့သဘောမျိုးပဲလို့အဲ့လိုပဲဖြစ်သွားမဲ့သဘောဖြစ်မှာပေါ့ဆရာမနော်ဟုတ်ကဲဟာလေအဲကျမတို့အတိတ်ဘဝကတော့ကျမတို့ကရှောင်လွဲလို့မရတော့ဆောင်လည်းလို့မရတော့ဘူးကိုပြုတဲ့ကံကိုပဲခံရမယ်အခုဒီတပွားမှာတော့ဟိုကျမတို့ဒီဟာပေါ့အဘိဓမ္မာနဲ့သင်မယ်ဆိုရင်အခုစိတ်ပိုင်းအဲပထမ်းကိုတက်တယ်ဆိုရင်ပထမ်းမှာလည်းပါတယ်နိပထမ်းမှာလည်းပါတယ်ကျမတို့ကိုပထမဘဝမှာအကျိုးပေးတဲ့ဇောတွေရှိတယ်နော်ဒုတိယဘဝမှာအကျိုးပေးတဲ့ဇောတွေရှိတယ်အလယ်ဇော၅ချက်ကနေတတမဇောအထိအကျိုးပေးတဲ့ဇောတွေရှိတယ်အဲ့ဒီဇောတွေမှာကျမတို့ဟာပထမဇောမှာကုတုအကုတုဖြစ်မလားဟုတ်ပြီနော်ပထမဇောတိအဓိကအချက်ကအာအနေဆုံးဒီတဘွားမှာပြုတ်ပြီးတော့ဒီတဘွားမှာဒိဋ္ဌဓမ္မချက်ချင်းမရအောင်ဟုတ်ပြီနော်ကျမတို့ဒီတဘွားမှာရရှိနေရသည်အတိတ်ကရခဲ့တာဟုတ်ပြီနော်အဲ့ဒီကျမတို့ကိုအဓိကအားပေးမှဒီဒုတိယဘဝမှာအကျိုးပေးမှနဲ့တတိယဘဝနဲ့နိဗ္ဗာန်မရောက်မီစัจ जा အကျိုးပေးမှကတော့ဒီတဘွားပြုတ်တဲ့ကုသိုလ်ကံအကုသိုလ်ကံဒီတတမဇောမှာဟုတ်ပြီနော်တတမဇောရောက်တဲ့အခါကြမျိုးရှင်ရင်ကျွန်တော်တို့နောင်ဘဝအတွက်အကျိုးပေးမယ်ဟုတ်ပါဘူးဟုတ်ကဲ့ဟိုလက်ရှိနေမှာကျတော့ဟိုအရင်အတိတ်ကဟာဝဲခံစားရဖြစ်တဲ့ကြောင့်ဘလောက်ပဲကောင်းအောင်နေနေအတိတ်ကစူးခဲ့ရင်တော့လက်တော့ကောင်းတာဖြစ်မှာမဟုတ်ဘူးသို့တည်းနောက်ဘဝတက်ကောကြိုတင်ပြီးတော့ဟုတ်ကဲ့ကောင်းတဲ့သဘောဖြစ်သွားမှာဒါလည်းဟိုအခုဘဝမှာအမြဲကြီးမကောင်းဘူးလည်းမပြောဘူးအမြဲကြီးကောင်းတယ်လို့လည်းမပြောဘူးကျွန်မပြောခဲ့ဘူးပါတယ်အတိတ်ဘဝကပြုခဲ့ကျွန်မတို့ဘဝပေါင်းများစွာကျင်လည်ခဲ့တာကိုခုနအရှင်အရုဒ္ဓမထေမြတ်မထေမြတ်ကိုပဲကြည့်လို့ရတယ်လေဘဝမှာတထေးသားတွေပဲဖြစ်ခဲ့သေးတယ်ဟောဒီဘဝမှာကျတော့သူပါဖြစ်နေတယ်ဆင်းရဲသားဖြစ်တယ်ဒါဟာသူ့ရဲ့အရှိမအဲပြုခဲ့တဲ့အကုဟိုဟာအကုတို့တော့မပြောဘူးပေါ့နော်ကုတ္တကံအာနေခဲ့တဲ့အတွက်ကြောင့်တဘဝမှာတော့ဖြစ်တယ်ဒါပေမဲ့အဲ့ဒီဘဝတွေဘဝတွေဟာသူ့ရဲ့အချိန်နဲ့အချိန်နဲ့အကျိုးပေးခြင်းရောက်လာမှာကုတ္တတည်းအကုတ္တတည်းလည်းဖြစ်မယ်ဒီတဘဝမှာပေါ့နော်အဲနောက်ပြီးတော့ကုဟိုအတိတ်ကအကုတ္တကြီးခဲ့ရင်ဒီတဘဝမှာအကုတ္တကြီးပဲဖြစ်မှာဒါကတော့ရှောင်လွဲလို့မရပါဘူးဟုတ်ပြီဒီတဘဝမှာပြုတာတော့နောင်အတွက်ပဲဟုတ်ပြီနော်အကျေရှင်အကျေရှင်ကျေးဇူးတင်ပါတယ်မေးပါနော်အာမနာနဲ့နော်ဟိုအဖြစ်ပြီးတော့ကျမကဟိုနောက်မှမေးလို့ပြောရင်အေးအေးဆေးဆေးဟိုမေးချင်ရင်မေးလို့ရအောင်လို့နေနော်အခုမေးလဲရတယ်နော်ဟုတ်ပြီဒါဆိုရှင်စာမျက်နှာကျေးဇူးပါဗျာဟုတ်ကဲ့ရှင်စာမျက်နှာ52စာမျက်နှာ52ဒါကမမစ်ဆူတို့အတွက်ဒါတိပီးသားပေါ့နော်တိပီးသားအဲ့ဒီတိပီးသားအပေါ်လေးမှာပဲကျမတို့ကလိုအပ်ချက်ကလေးတွေဖြည့်ပေးပါဒါပဲเนาะလိုအပ်ချက်ကလေးတွေဖြည့်ပေးမှာဟုတ်ပြီဖျားရှိခိုးခြင်းရှိခိုးတာနဲ့ပတ်သက်လို့ပြောပြီးသားဓမ္မမင်းရှင်များဘာလို့တာလဲရှိခိုးရဲဆိုတာရှိရတူလားဖျားကုန်တော်ဒီမှာရှိတဲ့ကုန်တော်ဒီကိုအတူခိုးတာအတူခိုးတာပါဆရာဟုတ်ပြီเนาะရှိခိုးတယ်
เอาบีดาสุดมามิสโรติบีดาชิโกปงชิโกอุชานีพยานพยานตังกายรนาเนี่ยตรงมาเรกูเรศิกาชิโกมีผิวดอโยเตสวาเลอุชิบีมามิสโรโกปุซอเกเรดาบะมามิงเกเลคุณามิงกะลาตุนัตตาเนดลูဟုတ်ပြီနော်ဓမ္မမိတ်ဆွေများဖယားရှိနာမှာနီဝေရှင်းနောက်မြင့်မောက်လေညာ highlight လုပ်ထားမယ်နော်ဓမ္မမိတ်ဆွေများပူတော့အပြစ်6မျိုးလွတ်တော့နေရာမှာနေရမယ်တဲ့ဟုတ်ပြီဒါလေးကိုကျွန်မ group ထဲမှာပုံလေးနဲ့ဓမ္မမိတ်ဆွေတို့လည်းမြင်ဘူးမှာပါမြင်ဘူးမှာပါဓမ္မမိတ်ဆွေတို့ဒါပေမဲ့ကျွန်မ group ထဲမှာပုံလေးပို့ပေးမယ်ဘာဖြစ်လို့ဆိုတော့တင်နန်းနေမှာဆိုရင်တော့ကျွန်မတို့ကလေးတွေကိုထွက်ခိုင်းတာထွက်ပြီးတော့ကိုယ်တိုင်ပြမမေဆွေများကိုတိုင်ပြတယ်အဲကိုတိုင်ဟိုဟာဖြစ်ပြီးတော့အချင်းချင်းအခါခါပြောက်ပြီးတော့မှအဲသူတို့ကိုအများရှိမှမြင်အောင်ယောက်ျားလေးမိန်းကလေးထုတ်ပြီးတော့မှအဲပူဇော်ခိုင်းတယ်ဘုရားရှိခိုးခိုင်းတာပေါ့နော်အဲ့တော့အဲထိုင်တဲ့ရှိခိုးခြင်းနဲ့အမျိုးသားဖြစ်ရင်စောင့်ကြောင့်ထိုင်ရမယ်အမျိုးသမီးဖြစ်ရင်ကြုံကြုံထိုင်ရမယ်မိမထိုင်ပြောတာပေါ့နော်အဲ့တော့ကာယကံဝစီကံမနောကံနော်ကံ၃ပါနော်ဓမ္မမိတ်ဆွေများသိပြီးသားအဲကာကာယဝစီမနောဝန္ဒနာ၃မျိုးတဲ့နော်ကိုနဲ့ရှိခိုးမယ်ခြေလက်နှစ်ဖူးတရောင်ဒူငါးဦးညီညွတ်စေဆိုသည့်အတိုင်းထိခြင်း၅ပါးနဲ့ထိနေရမယ်ခြေထိရမယ်လက်ကလည်းထိနေရမယ်ပမာထိရမယ်မြေပြင်မှာထိနေကိုထိုင်တဲ့နေရာပေါ့နော်ကိုထိုင်တဲ့နေရာကိုထိုင်တဲ့အဲကျမ်းပြင်နော်နှစ်ဖူးလည်းထိရမယ်တရောင်လည်းထိရမယ်ဒူးလည်းထိရမယ်တဲ့အဘိနောမမေရှင်ညာပုံလေးကိုကျွန်မ group မှာပို့ပေးမယ်နော်အဲဒုတိအတိုင်းထိချင်း၅ပါးဖြင့်ထိချင်း၅ပါးဖြင့်၃ချိန်၃ကရှစ်ခိုးရမယ်နှုတ်ဖြင့်ရှစ်ခိုးခြင်းကိုဘာလို့ခေါ်လဲဝစီဝန္ဒနာလို့ခေါ်တယ်ဗုဒ္ဓံပူဇေမိဗုဒ္ဓံမြတ်စွာဘုရားပူဇေမိပူဇော်ပါ၏တိပိတာမမေရှင်ညာဓမ္မံပူဇေမိဓမ္မံတရားတော်များပူဇေမိပူဇော်ပါ၏တန်ကံပူဇင်မိတန်ကံတန်ကာတော်မြတ်ကိုပူဇင်မိပူဇော်ပါ၏အရှင်ဖေယားစိတ်ဖြင့်ရည်မှန်းပြီးတော့ရှိခိုးခြင်းဆိုရင်မနောဝန္ဒနာလို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ကျမတို့ယတနာ၃ပါးရဲ့ဂုံကျေးဇူးတွေကိုအဖန်ဖန်အထက်ထက်အောင်မြင်ရမယ်ယတနာဆိုတာဓမ္မမိတ်ဆွေသိပြီးသားနော်မြင့်မြတ်ယတနာနှစ်သက်မြတ်လို့အပ်တဲ့အတွက်ကြောင့်ယတနာလို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ဒီဂုံကျေးဇူးတွေဟာနှစ်သက်မျက်နှာအနေရမယ်တဲ့ကျမတို့အတွက်နော်ယရနာသုံးမြရဲ့ဂုံကျေးဇူးကိုစိတ်နဲ့အဖန်ဖန်တလဲလဲအောက်မေ့ပြီးတော့ရှစ်ခိုးရမယ်ဖယားရှင်နဲ့တန်ဃာတော်များထံရှောက်ထားပွဲစကားတို့ကိုရှောက်ထားနာယူပြီးရှစ်ခိုးဥချပြီးတော့ပြန်ရမယ်ပြန်တဲ့အခါမှာသိပြီသားနော်ဓမ္မမိတ်ဆွေများဖယားရှင်နဲ့တန်ဃာတော်တွေကိုကြောပေးပြီးတော့ချက်ချင်းမလှဲ့လိုက်နဲ့လို့ပြောတာခြေလှမ်းလေးငါးလှမ်းနောက်ဆုံးလက်အုပ်ချပြီးတော့မှပြန်လှဲ့ရမယ်ဒါထိုင်ပြီးတော့ရှစ်ခိုးခြင်းရက်လျက်ရှစ်ခိုးခြင်းเนาะဒါဆုံးမခြင်းနဲ့မှပါတယ်တန်ဃာတော်တွေကိုတွေ့တဲ့အခါမှာအုပ်ထုပ်လဲချွတ်ရမယ်ဖက်နှက်လဲချွတ်ရမယ်ခြေစုံရက်ရမယ်လက်အုပ်ကိုဟဲထားပြီးနှုတ်ဆက်တယ်ဆိုဓမ္မမစ္စတို့ကျမပြောတယ်ဒီရင်ဘတ်မှာထားတယ်เนาะလက်အုပ်ကိုဥထိတ်တင်ရမယ်ဓမ္မမစ္စတို့ဟုတ်ပြီเนาะဥထိတ်တင်ရမယ်ကိုယ်ကိုရှေ့ကိုညွတ်ပြီးတော့ရှစ်ခိုးရမယ်တဲ့လမ်းမှာတွေ့ခဲ့ရင်ကိုမအုတ်ထုတ်ဆောင်တိုင်းအုတ်ထုတ်ချွတ်ဖက်နဲ့ချွတ်ခြေစုံရက်ခြေကားရည်မရက်ရအောင်လက်အုပ်ကိုဥထိတ်တင်ရမယ်ပြီးလို့ရှိရင်ကိုကိုညွတ်ပြီးတော့ဥချရမယ်ဒါရက်လျက်ရှိခိုးခြင်းအမျိုးသားဆိုရင်စောက်ကြောက်ထိုင်ရင်ခြေထောက်နဲ့ထိမယ်လက်ထောက်ရင်လက်ထောက်ဆိုလက်ဘွားလိုထောက်ချလိုက်ရခြေပေါ်တဲ့စောက်ကြောက်ထိုင်တဲ့အချိန်မှာခြေဘွားနဲ့ထိုင်တဲ့ကျန်းပြင်းနေရတပြစ်တသားပဲဖြစ်တယ်လက်ထောက်တယ်ဒီအဲ့ချိန်မှာလက်ကိုအရှိကလေးကိုတူတိုးပြီးတော့ဒူးချလိုက်ရတယ်ဒူးနဲ့ကျန်းပြင်းနဲ့ထိရတယ်ပြီးလို့ရှိရင်အဲ့ဒီခြေလေးကိုတိုးထားတဲ့လက်နဲ့တဒောင်နဲ့เนาะကျန်းပြင်းနဲ့ထိနေရပြီးရင်ကိုယ့်ရဲ့နှစ်ဖူးနဲ့เนาะဦးချရမယ်တဲ့เนาะပြီးရင်အမျိုးသမီးဒီလိုပဲဒါလေးပဲကွာသွားတယ်နော်အဲဒီမှာအမျိုးသမီးကကြာ तू ကအမျိုးသား၅ချက်အမျိုးသမီးကခုနကလေးလေးဆိုရင်အဲဒေါ်ဤကတင်ပေးလို့ရတယ်နော်အမျိုးသမီးဆိုရင်၄ချက်ပစစ်ထုတ်တိုင်းနဲ့ဒီအမျိုးသားဆို၅ချက်ပစစ်ထုတ်တိုင်းနဲ့ခြေနဲ့ဒူးနဲ့တစ်ခါလဲထိနေတယ်လက်ထောက်မဲ့လက်ကလေးကိုဟိုထောက်လိုက်မဲ့တထောင်စစ်နဲ့ပြီးရင်တထောင်ချလိုက်မဲ့ပြီးရင်နှစ်ဖူးချပြီးတော့ဥချပါရတဲ့ဒါကြောင့်မို့ထိခြင်း၅ပါးရှစ်ခိုးပုံရအောင်ချက်ပေးမဲ့ကလေးကို
ละองค์กูเป็นจางงตุยจางงตุยเนาะมาจาพูเลยเลยเนาะมาไม่สวยเนาะเนาะจางงตุยเอเย็นชีบาลีเมียคงดีเมียคงมาละมาที่ยามเองเนาะเมียคงมาละมาที่ยามเอาไปเนาะเมียคงละมาหิวสันซาหิวสันละหิวบ่อยะละหิวดีดีมาละมาเนี่ยปะโคที่ไล่ได้คามาละหิวดีสันซาเลยโตถี่เนี่ยมั้ยเตะถี่ยะละอุบเปละคลียะดีโลยี้เป็ดผิดเนี่ยดีโลยี้กายาอีเลยไม่ผิดเนี่ยอูดีโลမျိုးแลไม่ผิดเนี่ยอูဟုတ်ပြီเนาะဒီလိုမျိုးလဲဟိုဟာဖျားရှိခိုးတယ်ဆိုပြီးတော့ဒီလိုကြီးပွတ်မနေရဘူးဓမ္မမိတ်ဆွေများဟုတ်ပြီเนาะဓမ္မမိတ်ဆွေများเนาะမြခုံးလက်မမျိုးစံစားထီရလက်အုပ်ပေးပြီးရင်လက်ထလက်ပွားလေးနဲ့ထောက်လိုက်ဒူးချဟုတ်ပြီเนาะတဒောင်ချနှစ်ဖူးချကဥချပါဟုတ်ပြီเนาะပြန်ပူဇော်ပေးမယ်เนาะလက်အုပ်ကိုပင်ကြာငုံသွင်းအရင်ချီပါလေမြက်ခုံးလက်မညှိုးစံစားထီရလက်အုပ်ပေးလက်ထောက်ဒူးချတဒောင်ချနှစ်ဖူးချကဥချပါရပြီเนาะမလူလူပန်အထီချင်းငါးပါးရှစ်ခိုးပုံလေးပူဇော်ပေးပါဦးရှင်ဟုတ်ကဲ့ကြာထီချင်းငါးပါးရှစ်ခိုးပုံနအုံကိုပင်ကြာငုံတွင်အရင်ချီပါလေမြက်ခုံးလက်မညှိုးစံစားထီရလက်အုပ်ပင်လက်ထောက်ဒူးချတဒောင်ချနှစ်ဖူးချပါဦးချပါဟုတ်ပြီနော်ဒါလေးကိုအစင်လိုက်တိုင်းဟောပေါ့နော်လေ့ကျင့်ပေးလို့လည်းရတယ်ကျေးဇူးပဲနော်မနုတန်ဟုတ်ပြီအဲ့တော့ဒီဖယားရှိခိုးရင်တဲ့အကျိုးရှိမျိုးရတယ်တဲ့ပညာကြီးရရုပ်လဲလှဖယားရှိခိုးသူကြည်ကဲ့ဖြစ်ရလိုတရဖျားရှိခိုးသူအင်္ဂါဆုံးလပြောကောင်းရဖျားရှိခိုးသူကတွင်ကိုမှမွေးကြံရဖျားရှိခိုးသူစိတ်တည်ကြည်ရဉာဏ်ကောင်းရဖျားရှိခိုးသူတထေးဖြစ်ရမျိုးမြက်ရဖျားရှိခိုးသူပူဇော်ခံရနတ်ဖြစ်ရဖျားရှိခိုးသူဘေးရန်ကင်းပမက်မက်ဖို့ရဖျားရှိကိုသူဆိုပြီးတော့เนาะကိုကိုတိုင်းနဲ့သိရမယ်အဲကလေးလေးတွေရှိရင်လည်းသင်ပေးရမယ်ဟုတ်ပြီเนาะဓမ္မမိတ်ဆွေများပြီးရင်ဩဃာတကတော်ချိုးဩဃာတကတော်ချိုးဟာအဲဒီအနော်ယထာမင်းလက်ထက်ပေါ့เนาะအနော်ယထာမင်းလက်ထက်မှာဗဂန်ခေတ်ကရှင်အရဟံရေးသားခဲ့တယ်เนาะဒီဩဃာတကတော်ချိုးဟာဟုတ်ပြီเนาะကတော်ယံဆိုပြီးတော့ဩကာတာဩကာတာဩကာတာဆိုတာဩကာတာဆိုတာကတော်ပါရစေချစ်ခိုးပါရစေဆိုပြီးတော့เนาะဒီတော့၃ချိန်တိုက်တိုင်းเนาะ၃ချိန်တိုက်တိုင်းအဲ့တော့ဓမ္မမိတ်ဆိုတော့ခဲတံလေးနဲ့အဲဓမ္မမိတ်ဆိုတော့ငင်းဆောင်လေးတွေတားမယ်เนาะဩကာတာဩကာတာဩကာတာအနောက်မှာငင်းဆောင်ခံမယ်မြင်းဆောင်ခံနေဆိုအတန်ဖြတ်ဖို့ဩကာတာဩကာတာဩကာတာပြီးရင်အတန်လေးခဏရက်မယ်ကာယကံမြင်းဆောင်ခံမယ်ဝစီကံမြင်းဆောင်ခံမယ်မနောကံမြင်းဆောင်ခံမယ်တပ္ပဒေါသတပ္ပဆိုတာအလုံးစုံတပ္ပဆိုတာအလုံးစုံအလုံးပေါ့ဟုတ်ပြီနော်ဒေါသဆိုတာခက်ထန်ကြံတန်းခြင်းเนาะခတ်သိမ်းသောဆိုတာအလုံးစုံတပ်ပကိုပြောဒီမှာတော့ဟိုခတ်သိမ်းသောဆိုရင်တပ်ပလို့လည်းပြောလို့ရတယ်အလုံးစုံဆိုတာကိုလည်းသိထားရမယ်တပ်ပဒေါသခတ်သိမ်းသောဒေါသဆိုတာဘာလဲအကုသို့ဟုတ်တယ်เนาะမမေဆွေများဒေါသဆိုတာအကုသို့အကုသို့ဆိုလို့ရှိရင်ကျမတို့ကုသို့ကံအကုသို့ကံနဲ့မှပြောခဲ့တယ်အကုသို့ဆိုတာအပြစ်ရှိလားအပြစ်မရှိပြစ်ရှိပါတယ်ပြစ်ရှိတယ်ဟုတ်ပြီနော်ဒါကြောင့်မို့တပ္ပဒေါသအလုံးစုံသောဒေါသကြောင့်တဲ့ခတ်သိမ်းတဲ့ခတ်သိမ်းသောအပြစ်တို့ကိုအပြစ်တို့ကိုနောက်မှမြင်းဆောင်ခံမယ်ကြောက်ပါစေခြင်းအကျိုးငါမြင်းဆောင်ခံမယ်ပြီးရင်ပထမဒုတိယတတိယတစ်ကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်ဖရာယတနာတရားယတနာသင်္ဃာယတနာယတနာမြတ်သုံးပါးတို့ကိုအယုအသေးညင်းဆောင်ခံမယ်အလေးအမြတ်ညင်းဆောင်ခံမယ်
ละอ่อมโมยล้วยเย็นซ้องกันเมอะชูกะละส่งโมยล้วยเลปูโซเรเนาะละอ่อมโมยล้วยเลปูโซเรละส่งโมยล้วยเลปูโซအတူတူပဲဓမ္မမစ်ရှင်ရဟုတ်ပြီနော်ပြီးရင်ရှစ်ခိုးပူဇော်အနောက်မှာညင်းဆောင်ခံမယ်ဖူးမြော်မန်လျော့နော်ဖူးမြော်မန်လျော့ညင်းဆောင်ခံမယ်ကတော့ပါဤအရှင်ဖရာဓမ္မပူဇော်ပြမယ်နော်ဓမ္မမစ်ရှင်များရှင်ဓမ္မမစ်ရှင်တိပိသားတရားကိုပါပဲနေ့စဉ်ပြုနေကြအစိဏကံဒါနသီလဘာဝနာဩဃာသာဖရာရှစ်ခိုးနဲ့တူပြုနေကြโอกาตะโอกาตะโอกาตะกายะกะวะสีกะมโนกะตัปปะโดทะขัตถิงโดอะปิตุโกปยอกปาสีจิงอะจูงาปะทะมะดุติยะตัตติยะตะจิงนะจิงตองจิงหยอกอองพะยาเยตนาตะยะเยตนาသံဃာယေဒနာယေဒနာမြတ်သုံးပါတို့ကိုအယိုအသေးအလေးအမြတ်လက်အုပ်မိုး၍ရှစ်ခိုးပူဇော်ဘူးမြော်မန်လျော့ကတော်ပါဤအရှင်ဖရာဟုတ်ပြီနော်ဘူးမြော်မန်လျော့ဆိုအဲ့ဒီလိုဘူးမြော်နေစဉ်အတွင်းမှာပဲကို့မှာရှိတဲ့မန်မာနတွေအလုံးကိုလျှော့ချထားရမယ်အဘိနောမမေစညာနော်ကတော့ပါဤအရှင်ဘုရားဆိုကတော့မင်းတဲ့ဟုတ်ပြီနော်ကတော့ပြီးရင်ဆူတောင်းနေကတော့ရတော့အဲကတော့လေဆိုဒီကတော့လေးကို highlight လုပ်လိုက်ဒီကတော့လေးကို highlight လုပ်လိုက်ဒီကတော့တာကအကျောင်းဟုတ်ပြီနော်ကတော့လိုက်တာပါလေအကျောင်းကတော့ရတော့အကျိုးအားကြောင့်နံပါတ်1အပယ်လေးပါနှစ်ကတ်သုံးပါသုံးရက်ပြည့်ရှစ်ပါလေးရန်သူမျိုးငါပါချာအဆော်ရငါဝိပတ္တိနော်ဝိပတ္တိလို့မပူဇော်အောင်ဝိပတ္တိတရားလေးပါငါဗျတနာတရားငါပါချောက်အခါခတ်သိကင်းလွတ်ငြိမ့်သည်ဖြစ်၍မက်တရားโพตยานิพพานเตยาတော်မြတ်ကိုရပါလို့ဤအရှင်ဖေယားမမချိုရပြီးသားပဲเนาะမက်တရားဆိုရင်ဘယ်နှပါရှိမလဲ၄ပါပါဖို့တရားကတော့၄ပါပါ၄ပါပါပဲနိဗ္ဗာန်တပါးတပါးအဲ့တော့မက်၄ပါဖို့၄ပါနိဗ္ဗာန်တပါးเนาะလောကုတ္တရာတရား၉ပါပါဘုရားမမေဆွေများနိဗ္ဗာန်တရားတော်မြတ်ကိုရပါလို့ဤအရှင်ဖေယားဒါတွေကနေกินမယ်ဒါတွေအကြောင်းတစ်ခုစီသင်ရမယ်မမေဆွေများအဲစိတ်မကူနဲ့နော်ကဲမှတ်ချက်ဆိုတာကိုအဲကြည့်ပါဦးဤဩဃာသဆိုယိုးမှာတဲ့နိုင်ငံတော်တန်ခအဲမဟာနာယကအဖွဲ့ကနေတပည့်လောအတွက်တဆန်နေဖြစ်စီရင်ချက်မှတ်ထားတဲ့ဆိုယိုးတဲ့သီလပေးမဲ့စုပေးမဲ့တန်ခါမရှိလို့ရှိရင်အဲမရှိရင်ဤစုတောင်းကိုဆက်ဆိုးတဲ့သီလပေးတဲ့တန်ခါရှိလို့ရှိရင်တဲ့ဆက်ဆိုးစရာမလိုဘူးတဲ့ဓမ္မမိတ်ဆွေများဟုတ်ပြီနော်အဲဆက်ဆိုးစရာမလိုဘူးတဲ့တန်ခါမရှိရင်ဆက်တို့စီကဆက်တို့ရမလိုသီလပေးတဲ့တန်ခါကစုပေးတဲ့အခါမှာအဲပေးတဲ့စုနဲ့ပြည့်ပါရစေဖရာဆိုတော့ကျမတို့ဘာလို့လျှောက်တင်ကြရမလားဓမ္မမိတ်ဆွေများပြီးရင်အဲ့တော့လာပြီးဩဃာတာခက်စင်ဆိုယိုးများအဘိနောမမေစင်ညာကဲဒါဆိုလက်ရှိရင်ဩဃာတာခက်စေဆိုယိုးများဆိုတော့ခုနပြောခဲ့ပြီးပြီးရှစ်ခိုးပါရဩဃာတာဆိုတာရှစ်ခိုးပါရစေကတော့ပါရစေခွင့်တောင်းခွင့်တောင်းလေးနဲ့စေလိုတဲ့အတွက်ကြောင့်ထင်ထင်ရှားရှားပြန့်နှံ့စေခြင်းတဲ့အတွက်ကြောင့်သုံးချိန်ဆိုရတာဟုတ်ပြီနော်အဲပြီးရင်ကာယကံတိပိတာနော်ကိုယ်နဲ့ပြုလုပ်တဲ့အမှုကောင်းမှုလည်းရှိအမှုလို့ပြောလိုက်ကောင်းတာလည်းရှိမယ်မကောင်းတာလည်းရှိဟုတ်ပြီနော်မမေစင်များဝစီကံဒီမှာတော့ကောင်းတာနဲ့ပေါ့နော်တပ္ပဒေါသအလုံးစုံပြည့်များဖရာဟုတ်ပြီဖရာဆိုတာတရားအုပ်သောအလုံးစုံကိုအကုန်အစင်သိမြင်တော်မူသောဖရာရှင်တဲ့ဟုတ်ပြီတရားနော်အဲဆွဲဆောင်တတ်တယ်တရားဘယ်ကနေဆွဲဆောင်မှာလဲအပယ်စင်းရင်ဟုတ်ပြီနော်အဲဝတ်စင်းရင်အဲ့ဒါတွေကနေပြီးတော့မကြရအောင်ဆွဲဆောင်တာ
ตังกาติบิดาอายุตีละตูมยาบิดอป้องสุดาราโกตังกาลูกขอเอดีมายรณาเยอดิเปโอพอบยาทาเรยรณาสรามเย็นด้วยยาเกเรเนตเตมเย็นโนอัดเดอเป็นเนาะเนตเตมเย็นโนอัดเดอโพมยาสวาไทกันเดอตุมะชีเดกงเนปี้สงเนไส้มาซ้วยกัดปิรออเลอเนปิ้วอัดเดอัถัตตันซาปกโกโรเยอะตองอะซองผิดเดยรณาเนปัตตะโลอัจฉะ6เฉ็ดชีเดนี่อโยอะเตซัวโกยอไส้กอโกยอนุ่งยอไส้ยอญွตวาไกชัยยามาเดอเลอเมญะตะคู่จีนพอปะทาเนาะตะมาเมสินเมียสิมันซัวไส้ปาปาเนเลซาปีปียอเมซงญะโลโซงเป็ดปิรอအကျဲကြီးអော်ဆိုပြီးတော့အတွေးကရောက်ချင်ရရောက်လက်ကဟိုပါပေါ့နော်အဲလက်အုပ်ချီထားရဲ့လားအဲဒီနှုတ်ကပဲရွတ်ဆိုနေတာလားဟုတ်ပြီနော်အဲပြီးတော့ဖယားရှိခိုးနေရဲ့ဟဲ့မီအဲမီးပို့ဖွင့်ခဲ့တယ်မီးခလုတ်ပိတ်ပြီးရဲ့လားဟုတ်ပြီနော်နော်အဲငါဟင်အိုတူးနေပြီလားဒီလိုမျိုးတွေနော်အဲအဲ့ဒါဆိုလို့ရှိရင်အာလုံးအဲဒါတွေမလုတ်တော့တဲ့အချိန်မှာကျွန်တော်တို့အလေးရှိတယ်အလေးအမြတ်နော်စစ်မှန်ပြီးတော့စိတ်ပါပါနဲ့လေးစားမျက်နှာစွာအဲပြူတာကိုခေါ်တာပါတဲ့ဟုတ်ပြီနော်ဒါတော့သိပြီးသားဂုံလေးရှိတာကိုအတုခိုးတာနော်ဒါတွေလည်းသိပြီးသားဓမ္မမိတ်ဆွေများအဲ့တော့ကလေးတွေကိုဒီလိုစူပြလို့ရတယ်ရှိခိုးကြဗျာအဲခုနကတသားလေးတွေကိုဒီလိုမျိုးလေးစူလို့ရတယ်ညီမလေးငယ်ညီလေးငယ်ဖယားရှိခိုးအိပ်ပါခွဲဖယားမဘာရီရှိဂုံတော်ကိုပါရှိဂုံလေးရှိဖို့တို့ပုံကျွဲဘာရီဖြည့်ခြင်းနဲ့စွန်ခြင်းငါသွဲအကျင့်သုံးပါပါရမီတွေဖြည့်ခြင်းပွားလောကသားတို့အကျိုးငါဗုဒ္ဓလမ်းစဉ်တူခိုးပါကိုဟုတ်ပြီနော်ဂုံရှိတာကိုတူကိုရောရှိခိုးတယ်လို့ခေါ်တာပေါ့ကျမတို့ကအဲဒီလိုခုနကလိုမျိုးလက်အုပ်ကိုကြာငုံတွင်းဆိုတော့ဒီလိုမျိုးပြောရင်းရနေဒီကလေးတွေကိုရှိခိုးတာလေးကိုအလေးအနက်ဖြစ်အောင်မမေစုတို့ကသင်ပေးရမယ်အဲပြီးလို့ရှိရင်အဲကဲလာလာလာဟိုကလေးတယောက်ကိုခေါ်တယ်ကဲဘုရားရှိခိုးမယ်ဘုရားရှိခိုးမယ်ဆိုဒီတိုင်းနှုတ်ကနေမသင်ပေးဘဲနဲ့ဒီလိုမျိုးလေးတခါတည်းအယိုးအသေးအလေးမြတ်ကလေးနဲ့လက်အုပ်ချီတာလေးအစညီညီညာညာလေးဟုတ်ပြီနော်အဲအဲ့ဒီလိုမျိုးဟိုဟိုဒီလိုမျိုးရှစ်ခိုးရမှာတဲ့ဓမ္မမိတ်ဆွေများဂုံရှိတာကိုအတုခိုးတော့ရှစ်ခိုးတယ်လို့ခေါ်တယ်တဲ့ရှစ်ခိုးချင်းကျွန်မရှင်းပြပြီးပြီနော်ရှစ်ခိုးတာနဲ့နှုတ်ဆက်တာနဲ့မတူဘူးနော်အဲဒီမှာနော်လက်အုပ်ရင်မှာနှုတ်ဆက်တာထိတ်မှရှစ်ခိုးမှုနှလုံးသွေးရေကြအိုင်မြေအုပ်ချီကြပူပူမကွဲမပြားရောင်ဝါဝါသူများပုံမတူဟုတ်ပြီနော်ကျမတို့သိပြီးသားနော်ရှစ်ခိုးတာဆိုတာဘာလဲနှုတ်ဆက်တာဆိုတာဘာလဲဒါပူဇော်တာတော့မမေဆွေတို့ရှင်းပြခဲ့ပြီးပြီအာမိတပူဇာရှိတယ်အဲဓမ္မပူဇာရှိတယ်ဟုတ်ပြီနော်အဲဖူးမြော်တာကတော့အဲကျမတို့ပဂတိမျက်စိနဲ့မမိတ်မတုံတော့တော့ကျမတို့ဖယားရှင်အခုဆိုရင်တော့ရုပ်ပွားတော့ပေါ့နော်ရုပ်ပွားတော့စင်တုတော်တွေရှိတယ်ပုံတော်တွေရှိတယ်ဒါတွေကိုအဲမျက်လုံးကတော့ဒီပုံတော်တွေဖူးမြော်ပြီးတော့အတိဉဏ်မျက်စိနဲ့ကုံတော်ကိုအာယုံပြုပြီးမှပုံမြင်ပါမယ်။အဲဘာမှအဲမမတ်မိတော့ဖယားရှိခိုးတယ်ဆိုလို့ရှိရင်နော်အဲကိလေသာကင်းစင်တော်မူသောမြတ်စွာဘုရား။ဟုတ်ပြီနော်မမတ်စင်များကိလေသာကျမတို့ကင်းစင်လား။ကင်းစင်လားမမတ်စင်များ။ကင်းစင်ပါ။ကင်းစင်ဘူး။ကိလေသာကင်းစင်တဲ့မြတ်စွာဘုရားကိုကျမတို့ကနော်အဲဒီလိုမျိုးသူ့ရဲ့ဂုံကိုအာယုံပြုတော့ဖို့။ဒါဆိုတော့မန်လေးရောသိပြီးသားကြော့တွေဆိုတာအပြစ်ရှိ၍ကြော့ခြင်းနဲ့ကုတူရလို၍ကြော့ခြင်းနဲ့เนาะเนาะအပြစ်ရှိကခွင့်လွတ်တော်မူပါဟုဝန်ချတောင်းပန်ခြင်းနဲ့ရပြီเนาะဆုတောင်းရဲ့ခက်စစ်အတိတ်ပင်လေးတွေပေးထားတယ်ဓမ္မမိတ်ဆွေများအပယ်လေးပါတယောက်လောက်ပူဇော်ပေးပါရှင်အပယ်လေးပါတယောက်လောက်ဆဲမပူဇော်ပါရှင်ဟုတ်ကဲ့ပူဇော်ပါရှင်ဟောပူဇော်ပါဆရာလေးဖေဟာအပယ်လေးပါငရဲတိရစ္ဆာန်ပြိတ္တာအတုရကဲပါဆရာမဒီမှာဟိုလေဟိုဒီကစာကြောင်းလေးနှစ်ကြောင်းမှထည့်ပြီးပူဇော်ပေးပါခင်ဗျာအပယ်လေးပါချမ်းသာကင်း၍အပယ်လေးပါချမ်းသာကင်း၍ကုသိုလ်ကောင်းမှုကျွခွင့်မရတော့အရက်လေးပါတေငရဲနေတိရစ္ဆာန်သုံးပြိတ္တာလေးအတုရကဲပါဆရာမကျမဖျားတာဒုတာဒုတာဒုပါဖျားအခါတော်ဖြစ်ရင်ခွင့်လွတ်ပါဖျားဟုတ်ကဲ့ပါရှင်ကတ်သုံးပါတဲ့
นาะกัดตรงบ่าเปียสีจริงกัดสุดาเปียสีเนาะกัดป่าสุดาเนี่ยโดเบย์ปีบีดาคันตรากะนัมโมเบตัดคันตรากะเลนเนเบปาลีลีรีเนาะตั้งไหนเดี๋ยวโดเบย์คันตรากะนัมโมเบตัดคันตรากะเลนเนเบโยคันตรากะโยกาเบโอเคเนาะเอยับยิชิปาဟုတ်ပြီနော်အပြည့်ရှိရရပြည့်ဆိုတာအပြည့်ရှိတဲ့အရလို့ခေါ်တာရပြည့်ရှိပါဆိုတာပါလေအပြည့်ရှိတဲ့အရကိုရပြည့်ရှိပါလို့ခေါ်တာပါဓမ္မမိတ်ဆွေများဟုတ်ပြီနော်ရပြည့်ရှိပါဆိုတာအပြည့်ရှိတဲ့အရဘာတွေမရနိုင်လဲမက်တွေဖိုးတွေတရားထုတွေရအောင်အားထုတ်ခွင့်မရတာကိုအပြည့်ရှိတဲ့အရလို့ခေါ်တယ်ဟုတ်ပြီအပြည့်ရှိတဲ့အရတရား၈ပါးရှိတယ်ဘာတွေလဲခုနက၄ပါးคุณน่ะก็4บามา3บาป้องไล่ติปิฏฐาอตุระเกอตุระเกสร่าก็ปิฏฐาอจีซาอยู่ပြောတာ तू อ่ะอกุตุจีล้นอาจีได้ด้วยจังเนาะโหเนกาละชีจาซัวเนาะปิฏฐาจีဖြစ်เนี่ยปอนเนาะဟုတ်ပြီနံပါတ်4ကအတေညတ်တပြေမာတဲ့ဒီထဲမှာအဘိဓမ္မာမတက်ဘူးတဲ့ဓမ္မမိတ်ဆွေတွေပါလာအကုန်တက်ဘူးလားไม่มาพ่นน่ะล่ะตะพูบาเรตะนี่บาดิดิจ๊ะมาอกုံลงอ่ะตะพูเลยตีบีตาอติญญะตะเพิ่มมาสัญญะยิเพิ่มมาဖြစ်တယ်ဟုတ်ပြီเนาะสัญญะဒီมาတော့ปฐมဆင်းမဲ့တက်တက်ဓမ္မမိတ်ဆွေတွေရှိမယ်ဒုတိယဆင်းတတိယဆင်းသုံးဆင်းလုံးတက်တက်ဓမ္မမိတ်ဆွေရှိမယ်အဲပြီးရင်ပฐมဆင်းနဲ့ဒုတိယဆင်းမဲ့ပြီးသေးတယ်ဓမ္မမိတ်ဆွေရှိမယ်အမျိုးမျိုးရှိလိမ့်မယ်လုံးဝမဖြစ်ဘူးပြီးတယ်မပြီးတယ်မဟုတ်ရင်ထဲမှာတော့တရားရှိတယ်အကြောင်းမျိုးမျိုးကြောင့်ဆံမေးပွဲမဖြစ်ဘူးတဲ့ဓမ္မမိတ်ဆွေတွေရှိတယ်ဒါပေမဲ့တည်တယ်ဟုတ်ပြီနော်အတ္တညတ္တမြမာဆိုတော့မြမာဒီစုစုပေါင်း16ပုံရှိတယ်အဲ့ဒီ16ပုံထဲမှာသူ့တပုံပဲထူးထူးခြားခြားသူဟာရှုမှတ်စဉ်ကလေးကနော်ရှုမှတ်စဉ်ကလေးကသူဒီသူကဘာကိုမလိုချင်ဘူးလဲဆိုတော့နံကိုလုံးဝမလိုချင်ဘူးနံဆိုတာစိတ်စင်တသိဟုတ်ပြီနော်စိတ်စေတသိသူဟာဒီနံကြောင့်ငါကိုအမျိုးမျိုးလောဘဖြစ်ခိုင်းလိုက်ဒေါသဖြစ်ခိုင်းလိုက်ဟုတ်ပြီနော်အိတ်တာမစ္စရိယဖြစ်ခိုင်းလိုက်ဒီနံနေဟာအမျိုးမျိုးဒီနံနေကြောင့်လောဘဒေါသမောဟဆိုတဲ့ကိလေသာတွေဖြစ်နေတာဒီနံနေကိုမလိုချင်ဘူးစပြီးတော့သူရှုမှတ်စဉ်ကလေးကနော်နံကိုဖယ်ပြီးတော့ရှုရုပ်တည်းယူပဲသူကရှုဟုတ်ပြီနော်မမေဆွေများအဲ့ဒီရုပ်တည်ကြီးကိုပဲရှုပေမဲ့ဒီအတ္တညတ္တမြမာဒီဇန်နေမှာဆိုဇန်၅မျိုးရှိတယ်ပထမဇန်ဒုတိယဇန်တတိယဇန်သရုတ်တဇန်ပင်စမဇန်ဇန်၅မျိုးထဲမှာပင်စမဇန်ဒီအမြင့်ဆုံးအဲ့ဒီအမြင့်ဆုံးဇန်ကိုရထားတာရပေမဲ့သူဒီနော်ဟိုဒီရှုစဉ်ကလေးကအဆုံးရောက်တဲ့ခေါမှာပေါ့နော်နံကိုလုံးဝဖယ်ပြီးတော့မှရုပ်ကြီးပဲရှိတဲ့မြမာဖြစ်နေတယ်။အဲ့ဒီမြမာဒီအမြင့်ဆုံးပစ္စမဇံကိုရထားတဲ့အတွက်ကြောင့်မြမာပြည်ကိုသွားတယ်။ဒီဇံရထားတဲ့အတွက်ကြောင့်သူဒီမြမာတွေဒီယောက်ျားမိန်းမရဲ့လို့ပုံစံမရှိပေမဲ့အလွန်ချောမောလှပအလွန်ချောမောတဲ့ယောက်ျားတယောက်ပုံစံဖြစ်တယ်။ဟုတ်ပြီနော်။အဲ့လိုဖြစ်ပြီးတဲ့အခါမှာသူဒီဒီဇံရဲ့အကျိုးအားခြင်းဥပမာအားဖြင့်เนาะဇန်ရဲ့အကျိုးအားကြောင့်ဥပမာအားဖြင့်သူဘာဖြစ်မလဲဆိုလို့ရှိရင်မတက်ရက်ပြီးတော့ဇန်ရှုမှတ်ရင်ဒီမြမပုံကိုရောက်သွားပြီးတော့ဘွားကနေမတက်ရက်တဲ့အတိုင်းပဲဖြစ်နေဟုတ်ပြီเนาะထိုင်ပြီးတော့ရှုမှတ်စဉ်ရှုမှတ်မယ်เนาะသူဒီဒီမြမပုံကိုရောက်သွားတဲ့အခါမှာเนาะဒီထိုင်ရက်အတိုင်းပဲဖြစ်နေမယ်ဒါပေမဲ့ကြောက်တုံးကြီးတစ်သားရုပ်ထုကြီးชาทาตะโลดีไดပဲရှိတယ်ဒါပေမဲ့အဲ့ဒီကြောက်တုံးကြီးတက်သားယုတ်ထူကြီးမတ်တက်ရရင်လဲမတ်တက်ရတဲ့အတိုင်းပဲထိုင်နေလဲထိုင်နေတဲ့အတိုင်းပဲရွှေရောင်အသွင်ဖြစ်နေတယ်တဲ့ဝင်းဝါတောက်ပါနေဘာကြောင့်လဲမြမပြင်စမဇံရဲ့အကျိုးအားကြောင့်ဒါပေမဲ့သူ့မှာယုတ်ပဲရှိတယ်နံမရှိဘူးနံမရှိတာသူဒီအပြစ်ရှိတယ်အတ္တညတမြမာတိရပ်ပစ်ရှိပါတဲ့မှာပါတလို့အရူပမြမာတိလည်းဒီလိုပဲနံရှိတယ်
ยงไม่ใช่ตัวจะยงจี้อะผิวเปลี่ยนไปอะเรอำเลยอลุชุบไล่ตาดียงจี้อะตะเพี้ยเพี้ยยิ่นยอลาเรဆိုပြီးတော့ตัวดียงจี้อะမကောင်းဘူးပြီးရန်ยุคကပျက်စီးတတ်တယ်ဟုတ်ပြီเนาะဒါကြောင့်မို့ဒီเนาะဒီနံကိုပဲစိတ်နဲ့စိတ်တသိက်ကိုပဲရှုမှတ်ပြီးတော့ยุคကိုလုံးဝခွာလိုက်တာဟုတ်ပြီเนาะยุคကိုလုံးဝခွာလိုက်တာဖြစ်တဲ့အတွက်ကြောင့်နံမဲရှိတယ်ยุคမရှိဘူးဖြစ်တဲ့အတွက်ကြောင့်ยุคနဲ့နံနဲ့ဉာဏ်မြင်ညာမဖြစ်တဲ့ဉာဏ်များဖြစ်တဲ့အတွက်ကြောင့်သူသည်ရပ်ပစ်ရှိပါတယ်မှာပါတယ်သူတို့လေမမေဆွေတို့ပြောတယ်လေကျမတို့ရဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားဗုဒ္ဓဝင်မှာအဲတရားဟောမယ်လို့ဆုံးဖြတ်လိုက်တဲ့သူရဲ့သူမိသားရှင်ရဲ့တဲ့လေးဘဝကဟိုတော့ဆိုဒီဖရာအဖြစ်ဖို့အတွက်เนาะဆရာနှစ်ပါးရှိတယ်စပြီးတော့ဖရာဖြစ်တဲ့အထိဆရာအနာအဒီဆရာနှစ်ပါးဒီမှာသူသည်ဇန်နေရခဲ့ဟုတ်ပြီเนาะဇန်နေရခဲ့တော့ဒီဆရာနှစ်ပါးကိုတရားဟောမယ်လို့ပြောတဲ့အခါမှာเนาะဒီဆရာနှစ်ပါးလုံးကမြန်မာတွေဖြစ်သွားပြီဟုတ်ပြီเนาะမြန်မာတွေဖြစ်သွားပြီးတော့အဲဒီမှာအရူပမြန်မာဆိုရင်တရားနာလို့လည်းမရတော့ဘူးတရားဖျားဖူးလို့လည်းမရတော့ဘူးဘာကြောင့်လဲသူ့မှာဓမ္မမိတ်ဆွေတို့ကျမတို့လို့မျက်စိလည်းမရှိဘူးနားလည်းမရှိဘူးရုပ်ကြီးမရှိလို့ဟုတ်ပြီเนาะတရားနာခွင့်လည်းမရတော့ဘူးတရားဟောခွင့်လည်းမရတော့ဘူးပြီးလို့ရှိရင်ပစ္စန္ဒရိပစ္စန္ဒရိဆိုတာတိုင်းစုံနယ်ပြားဇနပုတ်မှာဖြစ်ရခြင်းတဲ့เนาะအဲ့လိုမှာအဲလူဖြစ်လာမယ်ဆိုရင်ဒါအပြစ်ရှိတဲ့အရက်မှာသွားဖြစ်တာတဲ့တရားဘာဝနာလည်းအဲရှုမှတ်လို့မရဘူးမသိဘူးပေါ့เนาะအဲဓမ္မမစ္စညာကျမတို့ရဲ့ဟိုမြန်မာနိုင်ငံမှာတော့လူမျိုးစုတစုရှိတယ်เนาะသူနည်းနည်းလေးပဲကြံတော့သူတို့ဆိုဘာမှမသိရဘူးဓမ္မမိတ်ဆွေများဒီတရားနာတာလေးပါလေเนาะပြီးလို့ရှိရင်မိစ္ဆာဒိဋ္ဌိအစိုးဆုံးပေါ့เนาะအယူအဆမှားယွင်းနေသူဖြစ်တာဒီအပြစ်ရှိတဲ့အရက်ထဲမှာပါပါတယ်တဲ့ဓမ္မမိတ်ဆွေများဒါကိုအဲပြီးရင်တရားတော်ကိုဘလောက်ဟောဟောနားလည်နိုင်တဲ့ဉာဏ်ရှိသူမဖြစ်ရဒါပစ္စံဟောရပစ်ဖြစ်ပါတယ်မှာပါအဲ့ဒါဘာလဲဆိုရင်ဓမ္မမိတ်ဆွေများအတိတ်ဘဝမှာဉာဏ်ရှင်ပြီးတော့ကုသိုလ်မပြုခဲ့လို့ဉာဏ်ရှင်ပြီးတော့ကုသိုလ်မပြုခဲ့ဆိုတာခုနက तू อ่ะ1000လူတာအမလေး तू တော့1000လူနိုင်သေးတာငါကဘာလို့2000မလူနိုင်တာတော့ဒါနတော့ပြုတယ်ကြိုင်ဆိုင်ပြီးတော့မှဉာဏ်မရှင်ပဲကုသိုလ်ပြုခဲ့တဲ့သူတွေဟုတ်ပြီနော်ဉာဏ်မရှင်သူတို့မှာအဲဉာဏ်ဆိုတာအမောဟပညာမပါလာတော့ဟုတ်ပြီတရားတော်ဘလို့မှနားမလည်နိုင်ပြီးရင်သာသနာပအခါမှာလူဖြစ်ရခြင်းเนาะဖျားပွင့်စေအခါမှာခုနှစ်ပါဖျားမပွင့်တဲ့အခါမှာတစ်ပါစုစုပေါင်းရက်ပြည့်ရှိပါတစ်ကနေခုနှစ်အထိသည်ဖျားပွင့်စေအခါခုနှစ်ပါနံပါတ်၈သည်ဖျားမပွင့်တဲ့အခါတစ်ပါအလုံးရက်ပြည့်ရှိပါရှိတယ်ဒီမှာမိတ်ဆွေများအဲ့တော့ပြန်ပူဇော်ပေးမယ်ဒီရက်ပြည့်ရှိပါလေးကိုတယောက်ပူဇော်ပေးပါရှင်ဒီမှာမိတ်ဆွေများတယောက်ပူဇော်ပေးပါရှင်ပူဇော်ပါမယ်ရှင်။ Okay, my ညီပူဇော်ပေးပါနော်။ဟုတ်တယ်ပါဓမ္မရှင်။ရက်ပြစ်စ်ပါ။မတ်ဖို့တရားထူးရအောင်အာထုတ်ခွင့်မရတော့အပြစ်ရှိတော့အရေးရှိပါ။တင့်ငယ်ရဲ့နှစ်တိရစ္ဆန်သုံးပြိတ္တာအတူရဲကဲလီအတ္တညာတဲ့ပြန်မှာရုပ်ရှိနာမည်ရှိအရူပပြန်မှာနာမ်ရှိရုပ်မရှိဒီကာယုနာမည်ပစ္စံတရေတိုင်းစွန်နေပြဇနပုတ်၌ဖြစ်ရခြင်း6မိစ္ဆာဒိဋ္ဌိအယူအဆမှားယွင်းသူဖြစ်နေခြင်း9တရားတော်ကိုနားလည်နိုင်သောဉာဏ်မရှိသူဖြစ်ရခြင်း10သာသနာပအခါလူဖြစ်ရခြင်းဖျားပွင့်တဲ့အခါ9ပါဖျားမပွင့်သောအခါ10ပါပေါင်းရဲ့ဖြစ်ရှိပါပါဟုတ်ကဲ့ဒီစစ်တမရဲသာဓုသာဓုသာဓုပါနော်ပြီးရန်သူမျိုး၅ပါးတော့သိပြီးသားပါရေမီမင်းခိုးသူမချင်းမနစ်တော်သူဝိပတ္တိတရား၄ပါးဝိပတ္တိလို့တံမထွက်ဘူးเนาะဝိပတ္တိဆိုတာဖောက်ပြန်ချွတ်ယွင်းတာเนาะဖောက်ပြန်ချွတ်ယွင်းခြင်း၄ပါးရှိရဲ့တဲ့ဂတိဝိပတ္တိဥပတိဝိပတ္တိကာလဝိပတ္တိပယောဂဝိပတ္တိဂတိဝိပတ္တိဆိုတာအပေပုံမှာလူဖြစ်တာအပေပုံ sorry အပေပုံမှာသွားဖြစ်ရတာငရေတိရစ္ဆန်ပြိတ္တာသူလည်းကဥပတိဝိပတ္တိရုပ်စင်းအင်္ဂါဥပတိချွတ်ယွင်းခြင်းအချို့ဆိုလေဟိုတော်တော်ကြီးကိုကြည့်ရှုလို့မကောင်းတဲ့ရုပ်စင်းအင်ကအဲရှိတယ်ပေါ့နော်မမီးဆွေများကာလဝိပတ္တိခစ်ဆိုးခစ်ပြက်ကာလမှာလူဖြစ်ရခြင်းပယောဂဝိပတ္တိဆိုတာအကုသိုလ်တရားကိုပဲလ
ลูกเตมีฮะอากุดูเบกายกันวสิกันมโนกันอากุดูเบอาทุ่งเนี่ยเจียนผ่าเปลี่ยนเจ็ดสีดาดีวิปปิตยาลีบาบาจมารุเอ็มมายายาจมารุดานเนปัตลุบรอมามเมบุเอ็ดีวิปปิตยาสุลุชิงเอ็ดมามิสุมยาจมารุดีเอ็ยินจีในว่าปนอยาดีปุ๊กตาบาดานเนยินจีมุตินันสมัยจอเคนลาตินสมัยจมารุตินันเตยาเอ็ตินันเตสามีเวทเชียเอ็สามีเว็บสีเรามาเสียที่เอาเงินมาปีละเอาเงินมาปีเดียกมาที่จะดาวมีละดาวมีละจะมาเราตีนั้นเลยตียาเลยสาเลเจียเลยโอสาเจียเลยจะมาเราดูว่าดาดีอาร์โรโอเสียที่ตีนั้นตัวเดียวลุพียาละพี่เอาพี่เนาะมันไม่ใช่เราไม่ใช่ใครมาหูมันแล่นตอนนี้เนาะเอาพี่วิปัตติเดียร์เลยบ้าเมย์แกเลยจะมาเราไม่มาเมย์เอาพี่เนาะกติวิปัตติอุปติวิปัตติกาลาวิปัตติประโยคาวิปัตติพิจารณาเดียร์งาเจตนาสวะเปียสีนะครับพี่เนาะเปียสีล่ะญาติสวะสวยမျိုးโภคะสวะซีไสองค์สาโยคะสวะโยคะปะเนาะฐิฏฐิสวะอายุล้วมาล่ะตีละสวะอจินตีละเปียสีล่ะเจตนาเตยา5บาရှိပါတယ်ဓမ္မမိတ်ဆွေများအဲပြီးရင်ဒါတော့တိပိတာမတရားအဲမတရားဆိုတာသောတာပတိမေသကတာဂามိမေအနာဂามိမေအရဟတမေဖို့တရားဆိုသောကသောတာပတိဖို့သကတာဂามိဖို့အနာဂามိဖို့เนาะအရဟတဖို့ပြီးရင်နိဗ္ဗာန်တော့အာလုံးချုပ်ငိမ့်တာလွတ်ငိမ့်ရာသဘောတရားဟုတ်ပြီเนาะဓမ္မမိတ်ဆွေများဒါဆိုကျွန်မဒီနေရာလေးမှာရပ်ပါမယ်တရဏဂုံနဲ့ပတ်သက်ပြီးတော့ပူဇော်ပေးစရာလေးတွေချီလို့ပါဓမ္မမိတ်ဆွေများဒီအချိန်နဲ့မလောက်ဘူးဟုတ်ပြီနော်မလောက်တဲ့အတွက်ကြောင့်အဲသင်္ဍန်းဒီနေရာလေးမှာအဲရပ်ပါမယ်ဓမ္မမိတ်ဆွေတို့ကိုအဲကျမကအပေါ့စာဟိုနောက်ပတ်ဆိုပြီးတော့မပြောပေမဲ့ဒီရင်ကျေးမှုဆိုင်ရာလေးတွေကိုဖတ်ပါလို့เนาะဟိုအများကြီးတနေ့ကိုအများကြီးဖတ်စရာမလိုပါဘူးအဲတစ်ကနေ30ထိ3ခေါက်လောက်ထလိုက်ဟုတ်ပြီဒါဆိုရင်မှတ်မိသွားပြီလေเนาะဒီမှာနောက်တစ်နေ့ကျရင်တစ်ကနေ17ကနေ20အထိ3ခေါက်လောက်ထလိုက်ဒီလိုဖတ်ချင်းရပါဖြစ်လို့လဲဆိုတော့ကိုတိုင်းနဲ့သိစေချင်တာရယ်ကိုနဲ့ຫນွယ်တဲ့ဆိုင်ရာတွေဟုတ်ပြီเนาะသိစေချင်တာလည်းပါပါတယ်မမေဆွေများဟုတ်ပြီမာဒါဆိုလို့ရှိရင်ဒီနေရာလေးမှာရပ်ပါမယ်မမေဆွေများမေးစရာရှိရင်ကျမတို့သင်တန်းပြီးဆုံးတဲ့အချိန်ကြီးမှာမေးပါเนาะဟုတ်ပြီဒါဆိုရင်အဲဓမ္မမိတ်ဆွေများသင်တန်းပြီးဆုံးကြအောင်အဲပူဆော်ကြပါမယ်ဓမ္မမိတ်ဆွေတို့ကိုအဲ screen လေး share ပေးရအောင်မယ် screen share ပေးဖို့လိုသေးလားရစာအုပ်တော့ရှိကြရပေါ့ဒါမှ share ပေးပါအောင်မယ်စာမျက်နှာဘလောက်လဲမသိဘူးခုနညလားညပါဆရာမဟုတ်ဒါဆိုလို့ရှိရင်ညဆိုကျမစာမျက်နှာဒီမှာဒါပြီးရင်လားမသိဘူးကျမစာမျက်နှာလည်းမတူဘူးလားရပြီနော်မူးရင်လည်းခဏလေးမျက်စိလွှဲတာနော်ဟောရပြီသင်တန်းဟုတ်ပါတော့ဒါလေးဒီမှာကျမစဒီမှာစာမျက်နှာပါစာဟုတ်ပြီနော်မမေဆင်များဒါဆိုလို့ရှိရင်သင်တန်းစင်ချင်းအပိတ်ပူဇော်ရန်အတူတူပူဇော်ကြရအောင်နော်အနန္တောအနန္တ၅ပါးရှိခိုးဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တဂုံအင်းကျေးဇူးရှင်တို့ကိုဝန္ဒေဝန္ဒာမိယိုသိမြေနုလက်ဆုံးမိုး၍ရှိခိုးကြတော့ပါဤအရှင်ဖျားယနေ့ယခုဗုဒ္ဓဘာသာယဉ်ကျေးမှုသင်္ကန်းစာကိုနာယူသင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ဘာကားတို့ကို၎င်းယနေ့ကျမနှင့်တကွသင်္နန်းသူသင်္နန်းသားများအလုံးဤပြုခဲ့ဘူးသောဒါနကုသိုလ်စောက်တည်ခဲ့သမျှသောသီလကုသိုလ်ပွားများအထောက်ခဲ့သမျှသောဘာဝနာကုသိုလ်ဝေယဝစ္စကုသိုလ်လုံအားပေးကြသမျှဤဝေယဝစ္စသီလကုသိုလ်ဗုဒ္ဓဘာသာနဲ့ယဉ်ကျေးမှုသင်္ကန်းစာကိုနာယူသင်ကြားနေစဉ်ဓမ္မမိတ်ဆွေတို့ရရှိသောဓမ္မကဝနာကုသိုလ်ကျမ၏မေတ္တာစေတနာဖြင့်သင်ကြားပြသပြီးသောဓမ္မဒေသနာကောင်းမှု
กุตุสุสุดูกุอาลงจ้าจ้าดมียาอเมียอเมียอเมียยูโรมูจาวากงโลตาดูตาดูตาดูอาลงจ้าจ้าดมียาอเมียอเมียอเมียยูโรมูจาวากงโลตาดูตาดูตาดูอาลงจ้าจ้าดมียาอเมียอเมียอเมียยูโรมูจาวากงโลตาดูตาดูตาดูอัตตปิยุจูซามิพุทธามิยสสวาลามิทายุนะนะโสตุปะปะมิอินะยะนะสนะอัตตปิยุพุทธามิยสสวาลามิทายุนะนะโสตุปะปะมิอินะยะนะสนะอัตตปิยุนามังโพธุลังกุเรวิเวกิโยโตนะสัมมิทาสังฆาสังฆาอเดทันเดทันคือการโยตันตนาโยตันตนาญาณนาโยติโกโยตันตาโยตันตาญาณนาโยติโกโยตันตาโยตันตาญาณนาโยติโกตาตาตามาเจ้ามาเจ้ามาฉันนับไปรอเอ็ดมาไม่สมัยยันนี่ยังคู่พุทธบาทาเต็งยินเจมุพุทธบาทาเนี่ยยินเจมุเต็งอะไรกูน่าอยู่เต็งใจอะโดยจุดที่จะไม่ปนิบันยาญาญาเจ้าอาชีพปารมีท้าวปังกามยาญาชีบีรอล็อกกี้จูทูล็อกกูตระที่ยาทูญาญาชีขันซานังกาบาซิชินเสียมาเป็นเงินที่เราได้มาจากการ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 ที่เราได้เต็มมาเลยเสียมาเสียช่วยเนาะอามันนานแล้วแกว่าเชื่อแล้วแกว่าเชื่อเสียมา